ခိုက်ပြီးဘုရားသားတော်ကြီးအစေဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကငါပန္နိတမောဂုတ်ဘုရားတော်ဘုရားကြီးကျေးဇူးတော်ဂုဏ်တော်ညာတော်တို့ကိုအမြဲထာဝရဥဒိမှသာဖြစ်ဘုရားတော်ဘုရားကြီးမှပိဋကသုံးပုံကိုမွေနောက်ကြောင့်ချအနှစ်သာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအာဘောကြသုံးမဟောကြားသောတော်မူတဲ့ဥပနိဒေယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတက္ကရာဓမ္မတွေအားကျေးဇူးပြုသွားပါမယ်။ငါဒီမုတ်ချတရားဤသုံးပါးပွားကြပါ။ငါဒီမုတ်ချတရားဤအေတိုင်းသာဘုရားဤဒေမௌမိညာဥမာတော်တော်မြည်ငါဒီမုတ်ချတရားမြည်ချိန်ပိုင်းသာလို့တော်သည်အေမௌမိညာဥမာတော်တော်မြည်ငါဒီမုတ်ချတရားမြည်ချိန်ပိုင်းသာလို့တော်သည်အေမௌမိညာဥမာတော်တော်မြည်ဒီမုတ်ညာဥတဲ့တရားလေးချိန်ကြီးခဲ့တာလည်းကြားရအောင်ဒီနေ့1398ခုနှစ်ပြာလိုလာဇန်15ရက်နေ့လာပြည်နေ့တရားစခန်းမိုးကြတဲ့10ရက်ပြည့်မြောက်လာတဲ့နေ့ညနေပိုင်းတရားအထီးတယ်။နေ့ပြင်မှာဘုန်းကြီးမိတ္တလာတရားပေါ်ကိုကြွခဲ့တယ်။ဣဒ္ဓမှာနေ့ပြင်တို့ညတဲ့သံဃာတော်များဒီလာရှင်များယောဂီများနေ့လက်တနာရီကိုဩဝါဒပေးနေရှိပါတယ်။အဲ့ဒါလေးမိမိတို့တက်စရာပတ်တရားအဒီပေးအကြောင်းကြားထားနေကြပါဒီနေ့ရဟန်းတော်တွေကဥပုပ်ပြုရတဲ့နေ့ဖြစ်လို့ကြွားကြရတယ်။သာပိဋကနာကိုအတိုင်းပေါ့တက်တော်ရှိတဲ့ဘုရားတွေလက်ထက်တွေမှာတော့ဒီပါဠိမောက်ပြတယ်ဆိုတာတချို့ဘုရားလက်ထက်မှာပါဠိမောက်တွေပုံမရှိဘူး။ဩဝါဒပါဠိမောက်လောက်နဲ့ပြီးသွားတယ်။အခုဒီနေ့ရဟန်းတော်တွေသွားကြတာအာနာပါဠိမောက်ဩဝါဒပါဠိမောက်တော့ဘုရားအဆုံးအမလေးနဲ့ပြီးသွားတာ။အဲ့တော့တက်တော်ရှိတဲ့ဘုရားတွေလက်ထက်ကျတော့ချို့ဘုရားလက်ထက်ကျတော့တစ်နှစ်မှာတစ်ခါပဲဩဝါဒပေးရတယ်။တစ်ခါဩဝါဒပေးဆုံးမထားတယ်တစ်နှစ်စာလုံလောက်သွားတယ်ပေါ့။ချို့ဘုရားက6လမှတစ်ခါဩဝါဒပေးရတယ်။အဲ့တော့အစိတ်ဆုံးဩဝါဒပေးရတဲ့ဘုရားဟာတစ်လတစ်ခါပဲ။တစ်ခါဆုံးမှလည်းတစ်လလောက်လုံလောက်သွားတယ်ပေါ့။နောက်တော့ဆုံးမှလည်းမလိုဘူးပေါ့။ဘုန်းကြီးတို့ဘုရားက15ရက်တစ်ခါဩဝါဒပေးရတယ်။တစ်ခါဩဝါဒပေးဆုံးမှလည်း15ရက်ပဲခံတယ်လို့ပေါ့။ဘုရားမရှိတော့လည်းဘုရားဆုံးမှအခုအာနာပါတိမောင်290တိတ်ကဘုရားဘုန်းကြီးတို့တိုင်းရွှေကျင်ကိုင်းကနှစ်ဌာနဘုန်းတော်ရင်300အပေါ်မှာအတုလကြောင့်နဲ့ညီးတဲ့မကန်တော်မှာတဌာနအဲ့ဒီမှာဥပုပ်ပြုရတယ်တမန်မများဘူးအဲ့ဒီဟာဘုန်းကြီးတို့300မဟာသကြောင့်ရယ်မဟာကန္တာယုံကြောင့်ရယ်ချမ်းအေးကြောင့်ရယ်ဝိဒ္ဓဓမ္မိကြောင့်ရယ်၄ကြောင့်မရှိတယ်ကျန်တာတဲ့အကုန်လုံးဒီအတိတ်တော်ရောမှာသူ့ပေါင်းပြေကလာဥပုပ်ဘောရဏပြုကြတယ်ဒီမှာကျတော့ဥပုပ်ပိတံကဝါဘဆိုရင်တရားကျော်လောက်ရှိတယ်ဝါပြင်းတော့200နီးနီးလောက်ရှိတယ်ပဝါဒနာတရင်ကျော်ပဝါဒနာနဲ့တော့400ကျော်လောက်ရှိတယ်ဒါစကိုင်းတော်တို့ရွှေကျင်ကအကုန်ပဲအဲပါတိမောက်အကျယ်ပြရတယ်ပါတိမောက်အကျယ်ပြရတယ်290တိတ်ကဘုတ်ကိုအလှည့်ကြတဲ့ကြောင်းတွေကတာဝန်ကြတဲ့ရဟန်းကအပြည့်စုံပြုတ်ဖတ်ရတယ်ကျန်တဲ့တန်ဃာတွေကနှလုံးသွင်းမပြတ်လိုက်ရတယ်အဲ့တော့တိတ်ခါဘုတ်တစ်ခုရုပ်ပြီးတော့ဒီအပြစ်အာဘတ်တော့ငါမှမရှိဘူးဒီအပြစ်အာဘတ်တော့ငါမှရှိတယ်ဒီဥပုပ်ဘောရဏဒီဥပုပ်ပြုရင်တော့ဒီငါရှိနေတဲ့အပြစ်ကိုငါကုစားမယ်ဘယ်လိုနှလုံးသွင်းနဲ့နာကြရတာအဲ့လိုတွေတော့ကြီးညိုဖို့ကောင်းတယ်တချို့လည်းကြည်ရင်ညံ့ညံ့ရတယ်တချို့လည်းနည်းနည်းထောက်ပေးရတယ်ဟောတချို့ကတော့လည်းနားထောင်လို့ကိုတရားနာတဲ့အတိုင်းပဲဓမ္မဂရိကလေသန်းတဲ့ကားတဲ့အထစ်မှမရှိအဲ့လိုဟာမျိုးလဲပါတယ်တော်တော်ကြီးညိုဖို့ကောင်းတယ်အဲ့ဒါဘုန်းကြီးကအရင်တော့အစင်လာမရှိဘူးအဲ့တော့သူကသူပါဠိမောက်ပြတဲ့အလှည့်ကြတဲ့ကိုယ်တော့သူပြသွားတယ်ကြာဘာလာပါမှမရဘူးအဲ့ဒါဘုန်းကြီးကကိုယ်လည်းပရိယတ်ဒီအာနေကြတော့ဝိနိဒာနာတော့လည်းချီမြောက်ပြီးသားဖြစ်သေးတော့အဲ့တော့
နောက်တော့ခုစင်းပေးထားတာဘုန်းကြီးကြွကြွနေတော့32ကျောင်းလားဘယ်လောက်လားအဲ့လောက်ရှိတယ်ဒါမဲ့ပြက်ကွက်တာများတယ်ပြက်ကွက်ရင်ခုဟိုဥပုပ်ပြုတဲ့ကျောင်းကဆရာတော်ကသူ့စီမှာလက်ထပ်မွေးထားတယ်ပြက်ကွက်တဲ့ကျောင်းရင် तू ကစားပြပေါ့ဒီကျောင်းပြက်ကွက် तू ဘက်ကိုစားပြပေါ့အဲ့လိုရှိတယ်အဲ့လိုလေဘုန်းကြီးရွယ်ချက်ကအဲ့တော့စင်းပေးပြီးသားကျောင်းတယ်လည်းအပြက်ကွက်ရှိပြနိုင်အောင်ပြကျင်သွားအောင်ပေါ့လေနောက်တော့ကစင်းမပေးတဲ့ကိုကျောင်းအစ်စ်တွေလည်းဟိုပါတီမောင်ပြမယ်ကျောင်းတိုက်လည်းအစ်စ်တိုးလာအောင်ဆိုရွယ်ချင်းလည်းပါတီမောင်ပြတဲ့ကိုတော်တွေကိုသင်္ကန်းအစုံတူပေးတယ်ဒါပြီးပထမဆုံးစပြီးကြတာလောက်တာပထမတွဲပဲဒါနာပဲမာကပထမကတော့ဆရာတော်ကြီးရှိတော့ဘုန်းကြီးတို့အားသူတို့ချီးကျူးကြတယ်အဲ့လိုတခါမှအစင်လာမရှိဘူးတဲ့ပါဏာပြုနေဘုဒ္ဓမလားစရာဆိုတော့မှခုဘုန်းကြီးလိုစာပြုတော့တစ်နှစ်သာ24ဆိုမဟုတ်ဝါထတက်တော့26ဆိုပေါ့တခါတွင်3နှစ်စာတော့3နှစ်စာတော့ဘုန်းကြီးလူမှုထားတယ်အဲ့လိုလေးလူတော့ဘုန်းကြီးရွေးချက်ထားမြောက်တယ်အဲ့တော့စည်ရင်ပေးပြီးသားအကြောင်းကလည်းအပြတ်မခံတော့ဘူးဒီလာပါကအလွတ်မခံတော့ဘူးအဲ့တော့နောက်စည်ရင်မပေးတဲ့အကြောင်းကအစ်စ်ကလည်းပို့လာတယ်ဘုန်းကြီးရွေးချက်ထားမြောက်လာတယ်ဒါကဘုန်းကြီးအားကြပြီးတော့မှနောက်ထပ်သင်္ကန်းတုံလူတဲ့ကိုတော့တဘာပါပေါ်လာတယ်နောက်ထပ်ကိုတက်တော်ရှိသဘုမင်္ဂလာဆရာတော်ကြီးတက်တော်တရားလေးရောက်နေပြီသူကဖဏတရားချက်ပြီးတော့သူပေးတယ်အဲ့တော့ပါတိမောက်ရုတ်တဲ့ကိုတော်ကအနည်းဆုံးသင်္ကန်းနဲ့တုံနဲ့ဖဏတရားကတရားနေပြီအဲ့လိုတွေကိုနောက်တစ်ခါဥပုပ်ပြုတိုင်းဖြိုးရည်တကားတို့သုမှုရုတကားတို့အဲ့လိုကလည်းရှိတယ်နောက်တစ်ခါတရားလုံးချိုးချင်းဝေးတဲ့တကားပြုတဲ့တကားတို့နောက်တစ်ခါတပည့်ကလေးတွေမိုးစိုးလိုလက်ကင်ပါလေးပါအဲ့လိုထူးရတယ်ရှိတယ်ဒီချို့လည်းစာအုပ်စာတမ်းထူကြတယ်ပေါ့အဲ့လိုလူနာတော်တော်လေးများလာတယ်ဘုန်းကြီးရွယ်ချက်ထားမြောက်တယ်လို့လည်းပြောရမှာပဲတန်ဃာတော်တွေကြွသွားကြတာဘုန်းကြီးတို့ကိုယ်တိုင်တော့290ပါဠိမှာအားကုန်ဆောင်မှုတယ်ဒါမဲ့အပြည့်တုံတော့တစ်ခါမှမပြဘူးဟို7ဝါ73ဝါမြေသားပဲတော့ဆောက်တည်တော့ဆုံးမသွားတယ်အဲ့ဒါမမေ့အောင်လို့ရွတ်ဖတ်တယ်လေးရှိတယ်ခုတော့ရွတ်ဖတ်ကပြက်နေတာကြတော့ဟိုအမေဒီလုံးမေနဲ့ခုတော့အကုန်ပြောက်သွားပြီအဲ့ဒါအပေါ်မှာကတော့ကြောင်တော့ပြသူမရှိတဲ့ဘုံကြီးအလတ်စားလောက်ကြာမှာပေါ့အန္တိယတ2ပါးတော့ဏိဒန်းရဲ့ပါရာတိက4ပါးရဲ့သံဃာတိတွေ73ပါးရဲ့အန္တိယတ2ပါးအဲ့ဒါကိုအာကုန်ကျွတ်ပြီးခါလာပါဠိပေါက်တစ်ခါပြဘူးတယ်အဲ့လိုဝိနိဒါနာကဘယ်လိုလေးချင်းတော့မှသာနာတော့အသက်ကဝိနိပဲရှိတာကိုဝိနိယောနာမှာသာနာတာအာယုကသာနာရဲ့အသက်ကဝိနိပဲအဲ့တော့သာနာကွဲဆိုဝိနိကစကွဲတာပဲအဲ့တော့ဝီနီထိတ်နေတဲ့တန်ဃာရှိနေတဲ့ကာလပါတော့အာနာတီးနေသေးတာပဲအဲ့တော့အပြည့်သီးတော့လိုက်မရှိနဲ့ဘောအပြည့်သီးတော့ဖျားစင်ကြီးရှိတဲ့အခါကာလတော့ဇေတုံအကြောင်းဆောင်မှာအပြည့်သီးတွေကရှိနေတာပဲအဲ့တော့ကိုယ်တတ်တာတရားရှိပြီးအားလျော်သွားတယ်ကိုလိုက်နိုင်ရှင်းသုံးကြဖို့ပဲအဲ့တော့ဒီမှာစုစုဝေဝေလေးသူ့ပေါင်းပေကလာဥပ္ပဝရဏပြုနေကြတာဒီမှာတန်ဃာတော်ကြီးတွေအကုန်စုံရတဲ့ပွဲတယ်။ပေါ်ဝရဏတုန်းကပဲကျွေးနာဆရာတော်ဘေးတက်တော်တွေညာကြီးတုန်းကပဲကျွေးနာဆရာတော်ဘေးအကြီးကဲဖို့သူ့အောင်မှာကလည်း80ကျော်90ဝန်းကျင်ဆရာတော်ကြီးနဲ့ချင်းကပ်ပြီးကြလားဒါလည်းအဆုံးမနာယူနေကြတာ။ဘုန်းကြီးတို့လိုထေငယ်ဝါငယ်လေးတွေကအနာကထိုင်ပြေကြတာသူတို့အချင်းချင်းပြောကြဆိုကြဩဝါဒပြောကြတယ်လေနားထောင်ပြီးကြလားမှတ်သားရတယ်ဘို့အဲတော့တက်တော်ကတော့ဆရာတော်ကြီးတွေကိုလည်းဖူးတူခင်ရတယ်။နောက်တခါသူတို့ရဲ့အဆုံးမဩဝါဒလို့လည်းနာယူမှသားလို့ရတယ်။နောက်တန်ဃာအချင်းချင်းညီညွတ်မှုကိုလည်းဒီဥပုပ္ပဝါဒနာပြုတာကကျေးဇူးပြုတယ်။ကျောင်းတော်ဘုရားကဥပုပ္ပဝါဒနာကိုအလေးထားပြီးတော့ပြုနေကြတာ။အဲ့တော့ဘုန်းကြီးတို့ကျတော့အနည်းဆုံးပါဠိတုတ်တွေဥပုပ္ပပြုရတယ်ပေါ့။ဥပုပ္ပပြုပြီးတော့ပြန်လာတဲ့ယဟန်တစ်ပါးနဲ့အဲ့တော့ဘုန်းကြီးတို့ကအခုကိုယ်လည်းမတွနေတဲ့ခါကျတော့ပြန်လာတဲ့ကအဲ့ဥပုပ္ပပြုပြီးတော့ပြန်လာတန်ဃာတစ်ပါးနဲ့ပါဠိတုတ်တွေဥပုပ္ပပြုရတယ်အဲ့လိုလေးတွေဒါသံဃာဆိုင်ရာလေးတွေပေါ့မနေ့ကသင်္นานပြတဲ့ဥစဉ်သတ္တရာဒိဋ္ဌိဥစ္စာတွေဖြုတ်ကြတာမနီလေးမောင်ကြီးနဲ့ဖြုတ်ပေးသွားတယ်ကြားလိုက်တယ်နော်အဲ့ဒါဘုန်းကြီးတော်ဝါတုန်းကစပြီးကြတာဖြုတ်တဲ့သင်္ကန်းစာတွေအဲ့လိုလေးအဲ့တော့တော်ဝါတုန်းကစဟောရတာဟိုဟောတော့အဲ့မှာအဲ့တုန်းကတော့သစ္စာတရားမပိုင်ဘူးတော့ကျေပြတ်မလားမဟောတာဘူးအဲ့တော့ဒိဋ္ဌိပြုတ်ကြီးတယ်ပဲဆရာတော်ဘုရားကြီးရဲ့တောင်းဝင်းနဲ့ရိတ်တာစဟောတယ်မှာလည်းတရက်ကို3ခါဟောတယ်3ညင်ဟောတယ်
အကုန်လုံးဒိဋ္ဌိပြုတ်ကြီးတယ်ပဲအသေးစိတ်ဖြုတ်တာဒိဋ္ဌိကိုအဲ့လိုတွေအဲ့လူသစ်ကြတော့အဲ့ဒါတွေကိုကြည့်ပြီးများတာပေါ့အဲ့လိုတွေဟိုဟောတင်နေတဲ့ဦးဇင်းတို့ကြတော့သူမရှင်းတာမေးတာတော့ကိုကရှင်းပြရတယ်နောက်တကဒီဟာလေးလေးပြည့်ပြောမှကောင်းမယ်ဆိုတော့ပဲညွန်ကြားတော့တယ်အမှန်မဆိုးပါဘူးဒီလမ်းညာလေးရှိပါတယ်အဲ့တော့မေးဖြစ်ရမယ်နော်10နှစ်ရွယ်ကမနီး20ရွယ်ကမောင်နီး30ရွယ်ကကိုနီး40ရွယ်ကဦးနီး50ရွယ်ကဘိုးနီး50ဆိုတော့မြည်ရတော့ပြီဟုတ်ဘူးလားအဲ့ငနီနဲ့မောင်နီးတယောက်တည်းလားတယောက်တည်းဆိုဘာဒိဋ္ဌိဟုတ်ကဲ့ဒိဋ္ဌိဒါပြင်တယောက်စီပဲလားတယောက်စီဆိုဘာဒိဋ္ဌိအဲ့လိုလေးပိုင်းနေပဲသေးဟုတ်လားဒီသင်္ကန်းလာမျိုးတွေကဘယ်မှမကြားရတဲ့သင်္ကန်းလာမျိုးတွေအဲ့တော့10နှစ်ရွယ်ငနီရှိနေမယ်ဆိုရင်လည်း20ရွယ်မောင်နီဆိုဖြစ်မလာနိုင်ဘူး20ရွယ်မောင်နီဖြစ်လာပြီဆိုတော့က10နှစ်ရွယ်ငနီမရှိရတော့ဘူးဟုတ်ဘူးလားဒါဖြင့်10နှစ်ရွယ်ငနီဒီ20ရွယ်မောင်နီဖြစ်ဖို့ကြီးမရှိတော့သွားပြင်ကြည်ပြီးပြုထားတယ်ဒီလိုမိထားပါမမြဲလို့ချုပ်ခဲ့ရတာလည်းမှန်တယ်ဟုတ်လားသူကျေးဇူးမကင်းလို့20ရွယ်မောင်နီပေါ်ရတာလည်းသိကြတယ်ဟုတ်လားမမြဲလို့10နှစ်ရွယ်ငနီချုပ်ပြက်ကွယ်လွန်ခဲ့တာသဘောကျရင်မြဲတယ်လို့ယူမှတယ်သာသနာ့ဒီပြုတ်တယ်သူကျေးဇူးမကင်းလို့20ရွယ်မောင်နီအစားထိုးပေါ်လာတာကြည်သွားပြင်လည်းပြတ်သွားတာမဟုတ်တဲ့အတွက်ဟုတ်စရာတွေပြုတ်တယ်အဲ့လိုလေးတွေပိုင်းနေသေးဒါမို့ဒီဟာလေးတွေပိုင်းရင်ခင်ဗျာဖြစ်ပြက်မြင်မမြင်စရာဘာမှမရှိတော့ဘူးဟုတ်ဘူးလားဒါမို့အပြက်မြင်သတ္တရာတိပြောရတာကိုအဖြစ်မြင်ဟုတ်စရာကြီးပြောရတာကိုဘယ်ဖြစ်ဖြစ်တော့မှမပုဂ္ဂိုလ်တတ်တော့မပါတဲ့ဘောကြတော့သက်သာကြီးပြောရတယ်ဟောဒါမို့ဗုဒ္ဓနာတွင်ကဗုဒ္ဓဘောဒိဋ္ဌိပြုတ်တဲ့ဉာဏ်ပိုင်မို့တော့အရေးကြီးတာအခြားမရှိဘူးအောင်မိသားပါဟုတ်လားစီမီဥပမာတွေပဲ့တင်တာဥပမာတွေဘုန်းကြီးတို့စုံတော်ဖြုတ်တာပဲနောက်ကဟိုတစ်တီကိုခဲနဲ့ပြစ်ချတဲ့ဥပမာတွေနောက်ဒစိတ်တုံးရိုက်ပြီးတဲ့စာအိပ်ပို့တဲ့ဥပမာတွေနဲတာမဟုတ်ဆရာတော်ဘိဟောတာလည်းရှိတယ်ဒီငနီမောင်တွေတော့ဘုန်းကြီးကသိကူရတယ်လို့ဟောတာဗောတို့တော့ခဲတို့နောက်ကမှန်ကြည့်တဲ့ဥပမာတွေစုံနေအောင်ဟောနေမှာမှာဒိဋ္ဌိပြုတ်တဲ့ဉာဏ်ကပိုင်ရတာဒါမှမဟုတ်ဘဝအခုပြောင်းဆိုတာကအမှန်တန်ရေးကြီးတယ်ဟုတ်လားဘဝအခုပြောင်းမှဆိုလို့ပဋိသမတရားကြောင်းကျိုးဆက်ဆက်ကြောင်းကျိုးနားလေတဲ့တရားမျိုးဘာသာကြားတွေမှာမရှိတော့ဘဝအခုပြောင်းမှသူတို့အမြဲမပြတ်ဒိဋ္ဌိဖြစ်နေကြတာသူတို့ဉာဏ်နဲ့မှရှင်းဖို့လည်းအကြောင်းမမြင်ဘူးခင်ဗျားတို့သာသနာ့ဗုဒ္ဓဘာသာတွေဒါမှမဟုတ်ဒိဋ္ဌိပြုတ်ကြဒိဋ္ဌိပြုတ်ကြကဘယ်ဥပနိဒယမှာတင်ပြမှာမဟုတ်ဘူးကျေးတော့ရှင်ဘုရားဆရာတို့ပဲဥပနိဒယတစ်ခုတည်းမှာထူးထူးခြားခြားတင်ပြတာဒါမှမဟုတ်ဘုရားတရားဟောကြားဆုံးမတဲ့ဓမ္မဂရိကမှန်ရင်ဟုတ်လားဒိဋ္ဌိကိုပိုင်ပိုင်ချုပ်ပေးတယ်သစ္စာတော့ပြပြဟောကြားဆုံးမတာတယ်အဲ့ဒါမဟုတ်ရနှစ်သားရာမဟုတ်မူကတော့သဝိုင်းဒေသနာတော်ကြီးနဲ့ခွက်ပြုတ်ပြသေးတာမဟုတ်ရဘူးဟောမူမပြောင်းသဝိုင်းဒေသနာတော်ကြီးနဲ့ရှင်းတာတယ်ခွက်ပြုတ်ပြလေးတွေနဲ့ရှင်းပြပြီးကတရားမြင်အောင်လည်းဟောတာရတယ်ဒါမူလည်းမပြတ်သေးရဘူးအနှစ်ပေါ်အောင်လည်းရှင်းတာရတယ်ဒီလိုလေးသဘောပေါက်ထားပါဒီနေ့တရားပွဲနောက်ဆုံးနော်လွယ်လွယ်ပဲပုံညာကိုဝိပဿနာအကျိုးပြသင်္ကာလေးရွတ်ပြီးတော့ပဲဟိုတရားဒီကုန်းချုပ်ကြရအောင်လက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင့်တာပဲအကြောင်းညာဆွဲပြင်အမြဲမပြတ်ဝိပဿနာတိလာချိန်ပါအာသင်္ကံဖြစ်ကြောင်းမှမူထို့သူသည်ကအယူမလွဲ့ကတိမြည်မိဆွဲလောင်မှရေဝတ္တသောမရဖြင့်ပုံနိုင်ရှင်တို့မဲ့ခင်တန်တွေတည်မြဲနေအောင်မသေးခင်ကပြင်စင်တောက်ရောက်မင်းမပြောင်းနဲ့ရွှေပေါယုသည့်ဒေဂာနေဝအပြည့်မုတ်ချမဲ့ခင်ရလေကိစ္စမလျော့အကြောင်းပေါ်၍မတော်တဆမဲ့မရအောင်ဘဝအစွန်းတမလွန်တွင်ထူးချွန်အလောင်းနတ်ပြည်ရောက်၍မပေါက်မပြန်သောတပန်သည့်ဧကံဖြစ်သည်မလိဝိပဿနာအကျိုးသည်ဒါကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဟိုစီစဉ်ထားတော်မူခဲ့တဲ့ဝိပဿနာအကျိုးပြနေပါလေနော်အဲ့ဒါဝိပဿနာတရားအကျိုးစားမြင်အားဖြင့်ယောဂီဒီကျေးဇူးတွေကခံစားကြတာပဲသောသောကဘုန်းကြီးကိုဒီဘက်မှာဒီဘုရားအင်တာဗျူးတော့ဝိပဿနာအဲ့တော့အထောက်တာဘယ်လိုကျေးဇူးရှိပါလဲဆိုတော့သူတို့ပြေးတယ်မှာပါတယ်သူတို့လည်းအင်းကျိုးပဲဖြစ်ကြတာဟောဒီမှာတော့ကျေဝေပါမိကလားဟောကြားဆုံးမှပြီးတော့တရားနဲ့ချုပ်ကြရအောင်
လက်ရှိခန္ဓာမှာတွေ့တော့ခန္ဓာပါရှိတယ်ဘာခန္ဓာတွေလည်းပြောဒီဘာကြောင့်မဒီဘက်ခန္ဓာခေါ်ပါလဲဟောပြတဲ့သဘောစုဖြစ်ပြမှုယူပဲခန္ဓာပြည့်စုံမပြောဘာကြောင့်မဝေဒနာခန္ဓာခေါ်ပါလဲဘာကြောင့်မတင်ညာခန္ဓာခေါ်ပါလဲဒီဘာကြောင့်မသင်္ခါရခန္ဓာခေါ်ပါလဲဒီဘာကြောင့်မဝိညာဉ်နဲ့ခန္ဓာခေါ်ပါလဲပိုင်းနေပဲစီဘုန်းကြီးခင်ဗျားတို့ပြန်မြည်ကြလားအချိန်ကုန်လို့ပြန်မေးနေမှာမဟုတ်ဘူးနော်အဲ့တော့ဒီတရားတွေကသာနာပမှာဆိုလို့ချင်းဟုတ်လားယုတ်တရားပဲတဲ့နံတရားပဲတဲ့ဟုတ်လားခေါင်းစည်းတော်များကြားရနိုင်လားမရှိဘူးသာနာရင်းတံဖို့ကခုခင်ဗျားတို့ခန္ဓာကိုအကြောင်းနဲ့တကွသိသိပြီးအကျိုးခန္ဓာ၅ပါးယုံနာတရားပေါ်မှာခန္ဓာတစ်ပါးချင်းပေါ့နဲ့သဘောလက္ခဏာနဲ့ဟိုတဲမှာကသိတဲ့ဉာဏ်လူဉာဏ်နဲ့ဒီပိုင်းနေရပြီဟုတ်လားဒီဉာဏ်လောက်ကိုယ်တဏ္ဍာမှာကိအောင်ကြိုးစားထားပါမှမိမိတို့တွေသာနာရင်းကျင်အောင်ဂျုံနေတဲ့ဗုဒ္ဓဘာသာမျိုးစစ်နယ်စစ်ဖြစ်ကြတော့မှာပေါ့ဒီဉာဏ်လေးတွေကမိမိတို့တဏ္ဍာမှာမပြောင်းမပြောင်းဟုတ်လားထိမ့်သိမ့်စောင့်ရှောက်ထားနိုင်ပါမူကအပယ်လေးပါဆိုကိုယ်နဲ့မသက်ဆိုင်ဘူးလို့ခင်ဗျားတို့မှယူနိုင်သည်ဒီလိုအောင်မိတာပါဒါပြင်တန်ត្រာမှာဟုတ်လားအပယ်လေးပါးတွေအမြဲတည်းအင်္ဂါတို့အနေကြခဲ့တယ်ဆိုတော့ကဒီလိုယုတ်တရားနံတရားကိုဟုတ်တယ်မှာဆိုမသိခဲ့ပါပဲနဲ့ငါဒီသူတွေယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တ attva တွေအထင်မှားပြီကလားဟုတ်လားအရှိတရားပေါ်မှာမရှိတရားတွေပုံလွှမ်းပြီကလားဒိဋ္ဌိအတုံးခိတ်တွေဖြစ်ခါကြလို့အပယ်လေးပါးမှာအမြဲတည်းအင်္ဂါတို့အနေကြခဲ့ကြတာဒီလိုသဘောပေါက်ထားပါဒါမှမဟုတ်ဒီတရားတွေကတပ်ပြီးညဉာဏ်နဲ့အစီနေတရားတွေလို့ဆိုနိုင်တယ်ဟုတ်လားဒါမှမဟုတ်ဒိဋ္ဌိပြုတ်တရားတော့ကသာနာပမှာဆရာမူတရားမူရမ်းမြင့်မိမိကိုလိုကိုရိုနဲ့ထိုးထွေးပြီကပစ္စာသိအောင်အထုတ်နိုင်သွားရှိတယ်ပိစိကဗုဒ္ဓဆိုတဲ့ဖယံငယ်တွေဟာဟုတ်လားကာမဂုဏ်အပြစ်တွေသူများကိုလည်းဟောနိုင်ပြီကိုယ်တိုင်လည်းသိပြီကိုယ်တိုင်သိလူသူများကိုလည်းဟောနိုင်ပြီဒိဋ္ဌိပြုတ်တဲ့ဉာဏ်ကြတော့သူ့ကိုယ်သူတာပြုတ်နေတယ်သူများကိုမဟောနိုင်ဘူးဒီလိုသဘောပေါက်ထားပါပိစိကဗုဒ္ဓဖယံငယ်တွေဟာသူတို့ကိုသူတို့ဒိဋ္ဌိပြုတ်တဲ့ဉာဏ်ပိုင်အောင်ဟုတ်လားသိသွားနိုင်တယ်သူများသိအောင်မဟောနိုင်ဘူးဒီလိုအောင်မိထားပါဒါမို့ဒိဋ္ဌိပြုတ်တရားကတပ်ပြီးတဲ့ညာတော်ပိုင်ဆိုင်တဲ့တပ်ပြီးတဲ့ညာတော်တကယ်ဘုရားရှင်ကြီးစင်စစ်ဖြစ်ပါမှသို့မဟုတ်သူဆုံးမမကင်းတဲ့ဘာနုံနဲ့အကျုံကြုံပါမှဟုတ်လားနောက်တကဘုရားအာဝရဟောကြားဆုံးမတဲ့တရားကုပနိဒေနဲ့သုံးစည်းပါမှသိနိုင်ခွင့်ရှိတာခုခင်ဗျားတို့ဘုန်းကြီးပြန်တော့ဟုတ်လားစစ်ကြည့်ရတာအကုန်လုံးတက်တက်ဖြေနိုင်နေကြတာဒါမို့ခင်ဗျာသောတာနိဝဒတုံနဲ့လည်းပြည်စုံနေကြပြီနော်သစ္စာတရားလည်းနာကြပါနှုတ်တယ်လည်းရပါစေနှလုံးသွင်းနဲ့မှန်ပါစေဣတိလည်းပြုတ်ပါစေခန္ဓာနားလျင်ဒါတွေကအကုန်လုံးပြည်စုံသွားတာပဲဒီလိုမိထားပါဟုတ်ကလားဒီခန္ဓာမှန်ဘယ်ကစားဇာတိမှာမစပါပဲနဲ့ဟုတ်ကလားလူခန္ဓာလည်းမဖြစ်နိုင်ဇာတိကမစပါပဲနဲ့နတ်ခန္ဓာလည်းမရနိုင်ဇာတိကမစပါပဲနဲ့ယမခန္ဓာလည်းမဖြစ်နိုင်ဇာတိကမစပါပဲနဲ့လီယုသင်းတဲ့စကြမင်းလည်းမဖြစ်နိုင်ဇာတိကမစပါပဲနဲ့ဖရာအလောင်းလည်းမဖြစ်နိုင်ဒီလိုအောင်မိထားပါဒီခန္ဓာမှရင်ဇာတိကခန္ဓာအခဇာတိကဇာတိမှမဝင်ဇရာမှပိုးရပေဘူးလားဗျာတိမှာနာပွဲမျိုးစုံညင်မဆန်းရပေဘူးလားမရဏမှာနာမဆုံးကြပေဘူးလားဒါခန္ဓာရဲ့သဘာဝလမ်းစဉ်ပေါ့ဒီလိုမိထားပါခမည်းကြီးတို့ကဒီခန္ဓာကိုယ်ကြီးကိုလူစည်းစိမ်နတ်စည်းစိမ်လို့ဟုတ်လားအဲတော့တရင်ကတခဏအခန္ဓုဟုတ်လားအဲ့တော့ပြက်တက်စည်းတဲ့ဒုက္ခလေးတွေကိုအကောင်းထင်းပြီးကြလားအယမိကြိုးစားကြရလို့အိုဘိန်းလည်းရင်ဆိုင်နေရအိုဘိန်းသိစက်တလည်းခံနေရပါပြီနာဘိမြုပ်တွေလည်းရင်ဆိုင်နေရပါပြီတီပြီးမှလည်းလမ်းဆုံးဖို့ပြင်ဆင်နေရပါပြီသူတော်ကောင်းတရားအားထုတ်တယ်သူတော်ကောင်းတရားကအသေးပြင်ရတဲ့လုံနော်အသေးပြင်ရတဲ့လို့ခင်ဗျနေမှုတိုင်းမှုကတော့ခင်ဗျားတို့ဟုတ်လားစားဦးနေထက်ပြီးတော့ပြည်စုံမိသားပုဂ္ဂိုလ်တွေပါဟုတ်လားရှာမဖွေးမစားရတယ်ဆိုကြလေပြင်မှန်းကြီးဆိုတာနေဖို့ညတာဟုတ်လားခဲရင်ရှားပွေစားနေတဲ့ပုဂ္ဂိုလ်မပါတော့ပါဘူးသို့တော့သိဖို့ကြတော့ခင်ဗျားတို့ဒီလိုသူတော်ကောင်းတရားသစ်တရားမှန်တာသိမထားရင်ဟုတ်လားဘယ်လိုလုပ်ပြီးကြလားခင်ဗျားတို့ဂတိမမအောင်စောင့်ရှောက်နိုင်တော့ရှိမယ်တယ်လေတလူလေးသဘောပေါက်ထားပါတို့နေရေးတဲ့
ပေပေးကပို့ပြီးတယ်လားအရေးကြီးလို့အောင်မိထားပါဒါတန်ត្រာဘေဆိုလဲဒီဥပေနာဘေတေးပေးပဲဟုတ်လားခန္ဓာဘေဆိုလဲဒီဥပေနာဘေတေးပေးတယ်ပဲတေဘုံမကဝိဒုက္ခဆိုလဲဟုတ်လားသုံးဟိုအဲ့တော့ဘုံသုံးပါးရဲ့ဝိဒုက္ခဆိုလဲဒီဥပေနာဘေတေးပေးတယ်ပဲဒါမို့ဘုရားကိုယ်တော်မြတ်ကြီးကဒီဥပေနာဘေတေးပေးတယ်လောကထဲမှာလောကသာခန္ဓာလောကပြောတော့နော်ဒီဥပေနာဘေတေးပေးတာလောကထဲမှာမရှိပါဘူးငါတို့ဘုရားတွေတူမပွင့်တာမလို့ဘူးတဲ့ဘုရားတွေပွင့်တဲ့ရည်ရွယ်ချက်နဲ့သဘောပေါက်ထားကြပါအဲ့တော့ခင်ဗျားတို့ဒီဘုရားဆုံးမှာဟုတ်လားခံယူမှတ်သားအဲ့တော့လိုက်နာကျင့်သုံးနေတဲ့တပည့်သားမိတွေဖြစ်ပြီးလို့ဒါပင်လင်းဖြစ်လို့ဒါပင်လင်းခန္ဓာလည်းအမှန်သိရပေပြီဟုတ်လားခန္ဓာရဲ့အတွင်းပစ္စည်းတွေလည်းအမှန်မြင်ရပေပြီဒီလိုမိထားပါဒါမှမဟုတ်မွေးတာကဇာတိနေတာကဇရာပြာတိသိတာကသုတိတဘောတခန္ဓာဖြင့်ပြောပါဆိုရင်မွေးရနေတဲ့သိတဲ့တခဏခန္ဓာဖြင့်ပြောပါဆိုရင်ဥပတိပင်ဖြစ်တည်ပြပဲသို့သောနေဘဝမရသေးဘဝသိကြပြီလားနေဘဝသေဘဝဒါကိုသုံးပါတော့နော်လက်ရှိခန္ဓာမတွေ့တာနဲ့မတွေ့တာဆိုဝိပဿနာဉာဏ်နဲ့ပြဒါကိုသုံးပါလို့အောင်မိထားပါလက်ရှိခန္ဓာရဲ့ဘာသစ္စာမှမတွေ့ရမှာလဲဆိုတော့ဖြစ်ပြနေတာဒီမမြဲတဲ့သဘောကြီးလို့အိဋ္ဌာဖြစ်ချင်းစင်းရဲ့ပြည့်ချင်းစင်းရဲ့နှိမ့်သက်တဲ့သဘောကြီးလို့ဒုက္ခမဖြစ်ပါလို့တားလို့မရမပြတ်ပါလို့တောက်မှလို့မရအစိုးမရတဲ့သဘောကြီးလို့အနတ္တဒီအိဋ္ဌာဒုက္ခအနတ္တလက္ခဏာကြီးသုံးမှနဲ့ပြည့်စုံလို့ဖြစ်ပြကိုဒုက္ခသစ္စာလို့ခေါ်သည်ဟုတ်လားဒါဖြင့်ဟုတ်လားခန္ဓာ၅ပါးကဟုတ်လားဖြစ်ပြရှုတဲ့ဉာဏ်ကမဲဒီလက်ရှိခန္ဓာမတွေ့တာနဲ့မတွေ့တာနဲ့ဝိပဿနာဉာဏ်နဲ့နေကြပါလို့ပြောတာမတွေ့တာတော့ခင်ဗျားတို့ကအပြစ်ကိုမမြင်ပါဘဲနဲ့မတွေ့တဲ့ဉာဏ်ဘယ်လိုလုပ်ကိုယ်တဏ္ဍကိနေတယ်လဲဒီအပြစ်ကလည်းဘယ်မှာရှိလဲဆိုတော့အတူနေတဲ့ခန္ဓာထဲမှာရှိနေတာပဲဟုတ်ပလားဒါမို့ခန္ဓာမှာအပြစ်နဲ့တကွခန္ဓာလို့အောင်မိထားပါတရားခန္ဓာလားဒီအပြစ်ရှိတာပဲတရားတို့ခန္ဓာလည်းဒီအပြစ်ရှိတာပဲပြမခန္ဓာလည်းဒီအပြစ်ရှိတာပဲဒီတက်ရှိတတ်တော်မှန်တဲ့ခန္ဓာမှန်တဲ့တွေဖြစ်ချင်းပြချင်းပေးမှလမ်းဆုံးရတာပဲတဲ့ဖြစ်ချင်းပြချင်းအပြစ်တဲ့ခန္ဓာလို့မပြောရဘူးလားတဲ့ဘယ်အပြစ်တဲ့ခန္ဓာမျိုးအမှန်မြင်တဲ့ညာကတွေ့တာသာရှိအောင်မတည်းလေတွေ့တာဆိုခင်ဗျားတို့ဒီအမှန်မြင်တဲ့ညာမရှိကြလို့တဏှာပွားနေတာကိုတွေ့တာတဲ့ပြောရတာကိုဟုတ်လားတဏှာပွားလည်းပွားကျင်လို့ပွားတာမဟုတ်ဘူးဟုတ်လားအဝိဇ္ဇာကပုံထားလို့ဒီလိုအမိထားပါဒါဖြင့်ဒုက္ခသစ္စာမမြင်တာကအဝိဇ္ဇာတွေ့တာကတဏှာသမုဒိသစ္စာတွေပွားတော့ဒုက္ခဘယ်လိုလုပ်ဆက်ပြတ်တော့မလဲတွေ့ယုံနာခန္ဓာဒုက္ခသစ္စာမှာမမြင်သေးတဲ့ကာလပါလုံးတွေ့တာတရားဥမာပဲတွေ့တာနဲ့ခင်ဗျားတို့တွေ့တာနဲ့ခန္ဓာတွေကလိုက်လာဥမာပဲလိုက်လန်ခင်ဗျားတို့ဖြစ်ချင်းပြချင်းမိဒုက္ခသစ္စာပဲတဲ့ရင်ဆိုင်ရဥမာပဲဒီလိုမိထားပါဒါမှမဟုတ်တန်ត្រရည်တော်မြင်တန်ត្រကြုံမျိုးကဝိဇ္ဇာနဲ့တဏှာကိုဘုရားကညှို့ထုတ်သားဆိုထားသည်တော့မရှိတာတဲ့မသိတာခက်တဲ့စကားအဝိဇ္ဇာရဲ့နာမည်တွေနော်ဒါဘုန်းကြီးတို့တခါဒီကိုယ်ရည်သားနဲ့ကိုဟောဘူးလေအဝိဇ္ဇာရဲ့မသိရင်16မျိုးဆိုတာစခန်းတော်ဘလို့ညနေပိုင်းတရားဖြစ်တော့ဟောဘူးတယ်နော်နောက်အကြောင်းကြီးတော့ဟောအောင်မှာပေါ့ဒါတွေကသိသိသိတဲ့တရားတွေကိုအဝိဇ္ဇာကသစ္စာလေးပါမသိဘူးယူလေးမှမဟုတ်တာပဲကျိုးလို့ရဆရာတော်ပြည့်နဲ့ဒီပဲဖွင့်ပေါ်တော်မူတဲ့အဝိဇ္ဇာမသိရင်9မျိုးဆိုတာရှိသားတယ်နော်တကယ်ပြီးဆိုတော့ဝိဇ္ဇာမသိခြင်းက29မျိုးတို့တော့ကြေပေါသုံးမယ်2မျိုးဘုံတစ်ခါဟောဘူးဆိုအောင်မိထားပါနောက်အကြောင်းညီညွတ်နာကြလိမ့်မှာပေါ့ဗျာဒီပေခုဆုံးမလေးကလက်ရှိခန္ဓာမတွေ့တာနဲ့ဆိုတာဝိပဿနာဉာဏ်နဲ့နေဝိပဿနာဉာဏ်နဲ့နေတော့ဟုတ်လားအမှန်ကိုမြင်တဲ့အမှားကလည်းစဉ်းတာဝိဇ္ဇာကချုပ်ဟုတ်လားအဲ့တော့ဘယ်ပြည့်မျိုးဘယ်ဒုက္ခသစ္စာမျိုးအမှန်မြင်တဲ့ဉာဏ်ကမလိုချင်တော့လိုချင်တဲ့လောဘတဏှာလည်းချုပ်ဟုတ်လားမူလနဲ့ပြောကိုပယ်တတ်ထားတာနော်ပယ်တတ်လို့ဟုတ်လားအဝိဇ္ဇာတဏှာတွေသွားပြီးကလားရိုက်တတ်နေမလို့ပါဘူးဟုတ်လားခန္ဓာလေးဉာဏ်သွင်းကြည့်လို့အမှန်ကိုမြင်နေမယ်ဆိုရင်ဟုတ်လားအဲ့တော့ဒီအတွေ့အတာတွေဒီအဖုံးလွှမ်းကိုလိုကွဲပါပြီးသားပဲဖြစ်ပေါ်ခွင့်မရပါပဲနဲ့ချုပ်ပြက်နေရတာဒါမို့အနုပါဒနိရောဓလို့ခေါ်သည်အနုပါဒကဖြစ်ခွင့်မရတာဟုတ်လားနိရောဓကချုပ်နေတာပေါ်ခွင့်မရပဲနဲ့ချုပ်နေရတဲ့တရားတွေသူတို့ပေါ်မဲ့နဲ့ဘာဖြစ်လို့သူတို့ပေါ်ခွင့်မရတဲ့ဉာဏ်ပေါ်နေလို့ဘာပေါ်နေလဲဉာဏ်မပေါ်ရင်သူတို့လာမယ်အဖွင့်ပိတ်ပဲနော်အပေါင်းနှစ်ပေါက်ရှိတဲ့ရေနှုတ်သီးလိုပဲတစ်ဖက်ကိုပိတ်လိုက်ရင်တစ်ဖက်ကပွင့်သွားတာပဲဟုတ်ကလားဒါပေမဲ့ဒီမှာဖះကိုယ်တော်မြတ်ကြီးကသူတော်ကောင်းညာလေးပေါ်သေးခြင်းလို့ပြုလို့ချင်းဆရာတော်ပြည့်ညံလို့သူတော်ကောင်းညာလေးနဲ့နေသေးခြင်းလို့
တော့တရားနဲ့နေဘာတရားနဲ့နေရမလဲမဲ့ခင်တရားနဲ့နေမဲ့ခင်ကလည်းလူလူပေါ်မှာလားဖြစ်ပြဒုက္ခသစ္စာမြင်အောင်ရှုနိုင်မှပေါ်မှာလားအဲ့ဖြစ်ပြဒုက္ခသစ္စာဘယ်မှာရှိခင်ဗျားတို့ဘယ်သူနဲ့အတူနေဒါအတူကမခွဲမခွာနေတဲ့ခန္ဓာကြီးကအပြစ်နဲ့တော့ခန္ဓာကြီးဒါမို့လက်ရှိခန္ဓာမတွဲတာနဲ့နောင်လာဘဝမတောင့်တာပဲဆိုနောက်တော့ခင်ဗျာဒီခန္ဓာမှာဒုက္ခသစ္စာလားဟုတ်လားသံဃာမစိုးလို့ခန္ဓာတွေဆက်မပြတ်သွားမယ်ကျေပွားသွားမယ်ဒုက္ခသစ္စာတွေကျေပွားသွားမှာအတိတ်ကလည်းဘာသစ္စာတွေနဲ့နေခဲ့ဒုက္ခသစ္စာတွေနေခဲ့ခန္ဓာကပုံစံပြောင်းသွားတယ်နော်ဒုက္ခကပုံစံမပြောင်းဘူးခန္ဓာတော့တရားဆိုလဲဟုတ်လားပုံစံတော့ပြောင်းသွားမှာပေါ့အတွင်းသားကဒုက္ခသစ္စာပဲဓမ္မဆိုတော့လဲပုံစံကတော့ပြောင်းသွားမယ်အတွင်းသားကတော့ဒုက္ခသစ္စာပဲလူဆိုတော့လဲပုံစံကပြောင်းသွားမယ်အတွင်းသားကဒုက္ခသစ္စာပဲအပေလေးပုံကတော့ပြောကြကိုမလိုတော့ဘူးတော့ပြညတ်နေဗျခန္ဓာတော့ပုံစံပြောင်းတယ်အတွင်းသားကပုံစံအတွင်းသားကအပြောင်းလဲမရှိဘူးဟုတ်လားဒါမို့သစ္စာနဲ့ခြုံလိုက်တော့တန္တရာလေတန္တရာလို့ဟုတ်လားသမုဒိယကြောင့်ဒုက္ခဒုက္ခတွေကသမုဒိယသမုဒိယကြောင့်ဒုက္ခဒုက္ခတဲ့သမုဒိယဒုက္ခနဲ့သမုဒိယအဆက်မပြတ်တော့တန္တရာလို့ခေါ်သည်သို့သောအကျိုးတရားကြီးလိုက်မယ်ဆိုရင်ဘုရားကိုကြည့်လို့ဆရာတော်ဘုရားအိုလိုမဆုံးတာတန္တရာနာလိုမဆုံးတာတန္တရာပေလိုမဆုံးတာတန္တရာအဲ့ဒါအတွင်းသားကိုနှိုက်ထုတ်ပြီးကြတာရှင်းပြလိုက်တာနော်နောက်တော့ခန္ဓာတွေဆက်မြတ်တာတန္တရာစာကတော့ခန္ဓာအာရဏဓာတ်တွေမပြတ်လျာတန္တရာဆိုရတာကိုတန္တရာဆိုတော့မဆုံးနိုင်မကုန်နဲ့ကျေပွားပြီးနေတန္တရာလို့အောင်မိထားပါဟုတ်ပါလားဒါဖြင့်ခန္ဓာဆက်မြတ်တာကြီးမကြည့်ဘူးဥပိ္ပနာဘိသေးတဲ့ဆက်မြတ်တာကအဲ့ဒီလိုဒုက္ခတွေ့ရတာပေါ့ဖြစ်ဒုက္ခဆက်မြတ်တဲ့တော့တန္တရာလို့ခေါ်သည်ဒီလိုအောင်မိထားပါဒါမို့point တယ်တော့ဒုက္ခဆက်ဝိလို့လည်းပြောနေတယ်နော်ဒုက္ခဆက်ဝိလို့အောင်မိထားပါဒါမှတန္တရာတွေမှာအကောင်းသစ္စာ2ပါးမရှိမကောင်းတဲ့သစ္စာ2ပါးချဲတဲ့နေရာကိုတန္တရာလို့ခေါ်သည်ဒီလိုအောင်မိထားပါဒါမို့မရှိတဲ့မသိတာဖြစ်တဲ့စကားဟာအတော်တာသွားတယ်နော်ဟုတ်ဘုရားကိုယ်မင်းငါတို့သစ္စာမသိသေးတာကတော့မင်းတို့လိုတန္တရာရှိခဲ့တာပဲဥနာတိဆက်မှတ်ခဲ့တာပြောတာပေါ့ဗျာမင်းတို့လည်းဘာလုံးနေသစ္စာမသိသေးမြကာလာဘာလုံးတန္တရာဆုံးမမဟုတ်တော့ဘူးဟုတ်ပလားဒါပေမဲ့ခဲကျွတ်တွေဒါနတွေလည်းအရေးတော်မရှိပြီဘူးလားပါပြီဘာကြောင့်မို့ဥနာတိမဆုံးညသေးသစ္စာမသိလို့ဟုတ်လားဥပုသ္တိလတွေအနမတေကအနန္တဆောက်တည်ဘူးလားဘာဖြစ်ကျင့်သုံးလားကျင့်သုံးဘူးလားဘာဖြစ်လို့ဩနာသစ္စာအစမပြကြသေးသစ္စာမသိလို့ပဲသမထဘာဝနဲ့ကြိုးစားပြီးတော့ကဘာပြတဲ့အတိချက်သုံးပါးသားတော့မြမပြည်တက်နေကြတဲ့မြမလူတွေဘာဖြစ်လို့ဩနာသမပြကြသေးဒီတာနာတွင်ကကြုံရတဲ့တာနာတွင်ကဗုဒ္ဓဘာသာပူဇင်တဲ့တွေအရေးကြီးဆုံးဟုတ်လားအရေးကြီးဆုံးအကျိုးကိုကျိုးစည်းဝါးအစ်ကိုပြောပါလေနံပါတ်1သစ္စာသိဖို့နံပါတ်2သစ္စာသိဖို့နံပါတ်3သစ္စာသိဖို့ဘယ်လိုမိထားပါဒါဖို့ဒါနကုသိုလ်ပြုနေတဲ့သစ္စာသိဖို့အထောက်ပံ့သီလကုသိုလ်တွေကျင့်သုံးဆောက်တည်နေကြလဲသစ္စာသိဖို့အထောက်ပံ့သဗ္ဗနာဘာဝနဲ့ကြိုးစားနေကြလဲသစ္စာသိဖို့အထောက်ပံ့လူရင်းကတော့သစ္စာသိသိကျင်တာပဲဒါကနိဗ္ဗာန်အကြောင်းတရားနိဗ္ဗာန်အကြောင်းတဲ့လမ်းနဲ့အများကြီးလို့မအောင်မြင်ပါနဲ့တလမ်းနဲ့ပဲရှိသည်ဘာလမ်းလဲမဲ့ခင်လမ်းတို့ကဝိပဿနာလမ်းမဲ့ခင်လမ်းနဲ့ဝိပဿနာလမ်းအတူပဲနော်ဟုတ်ဘုရားကိုယ်နဲ့ဧကယနာရံမေခွေမဲကောဟုတ်လားအယံမဲကောအိမ်မဲ့ခင်5ပါးမဲ့ခင်7ပါးလမ်းကြောင်းဒီသာလင်ဧကယနာတခုတည်းနဲ့နေပါရအောင်ပုံမြည်လမ်းနဲ့အများကြီးလို့မအောင်မိကြပါနဲ့ဟုတ်ပါလားသို့တော့ဒီလမ်းမှလေးပေါ့ရောက်ဖို့ဟုတ်လားဒါနတွေမပြုဘဲနဲ့ကောဖြစ်နိုင်မှာမလားသီလတွေမဆောက်တည်မှာဖြစ်နိုင်မှာမလားသူဂတိဘွားလည်းရပါဦးမကိုသူဂတိဘွားဆိုတဲ့ခဲသခေါင်းပေါက်တွေမဟုတ်ဘူးဒါနသီလရဲ့အကျိုးဆက်တွေဒီလိုမိထားပါဟုတ်ပါလားဒါမို့ဒါနသီလသမထတွေကဥပနိဒေပစ္စယောဒါခဲဒါနသီလသမထတွေဥပနိဒေပစ္စယောကြောင့်လူမနုဿရဘဝတုံးလည်းပါလေရောက်ရနေရပါဘုရားဆုံးမမကိနဲ့သာနာနဲ့အကျုံကြီးကြုံနေကြပါပြီသစ္စာတဲ့ဟောကြားဆုံးမတဲ့ဆရာကောဥပနိဒေမှာလည်းမိဝဲမှုမှန်းနေကြပါပြီဒါဥပနိဒေပစ္စယောရဲ့ကျေးဇူးပြုပုံတွေဒီလောက်နဲ့ခင်ဗျားကျွတ်တွေကအာရတင့်တယ်လို့တော်ကြပါမလားဟုတ်မက်ကပစ္စယောလေးဆက်အားတို့ကြံနေသည်ဒီလိုမိထားပါဘုရားကိုရမေကြီးဒါနာတော့ငွေထားကြသည်ဥပနိဒေပစ္စယောနဲ့ပြည်စုံပြီးသားတပည့်သားမြစ်တွေအတွက်မက်ကပစ္စယောလေးအားထုတ်သိခြင်းလို့နိမလမနဲ့အမွေချန်ထားကြတာကိုတာနာလို့ခေါ်သည်ဒီလိုသဘောပေါက်ထားပါလက်ရှိခန္ဓာမတွေ့တာနဲ့
နောင်လာဘဝမတောင့်တာပဲဆိုနောက်ဘဝဆိုတာကဒီဝိဇ္ဇာတဏှာရှိမှတနည်းဒိဋ္ဌိရှိပါမှဒိဋ္ဌိကိလေသာရှိပါမှအပေလေးဘုံဟုတ်လားအပေခန္ဓာတွေရမည်အပေဘဝတွေရမည်ဘဝနဲ့ခန္ဓာနဲ့အတူတူပဲနော်ခန္ဓာဘဝလို့ဆိုတာဆိုတော့အောင်နေတာပါဟုတ်ပလားဒါပြင်ကဲလို့လောဘကိလေသာရှိနေပဲပိဋ္ဌာခန္ဓာရကြမှာပဲမောဟကိလေသာရှိနေပဲလိပ်သံဘုံရောက်ကြမှာပဲဒေါသကိလေသာရှိနေပဲငရဲခန္ဓာတွေရကြမှာပဲဒီကိလေသာခန္ဓာလုတ်ပြီးလက်သေးတွေခန္ဓာလုတ်ပြီးနေခန္ဓာတွေမလားအတွင်းသားကအိုနာတွေကမပါမလားပါမလားတဲ့အိုနာတွေလုတ်ပြီးတဲ့လက်သေးကိုပြောပါစကိလေသာပဲဒီလိုမိထားပါအဲ့တော့ကိလေသာကိုသစ္စာဘောပါစေတမှုတဲ့သစ္စာကြီးတယ်ပဲဆင်းရဲကြောင်းအမှန်တရားတွေနော်ဒီဆင်းရဲကြောင်းအမှန်တွေမှာခဲလို့သူတော်ကောင်းညံ့နဲ့မပယ်မတတ်ပါပဲနဲ့ဘယ်လိုလုပ်ပြီကလားဆင်းရဲလက်ဆက်တတ်တော့မယ်လေဒီဆင်းရဲလက်ဆက်တတ်ချင်ကြပါမူဟာဟုတ်ပလားအဲ့တော့ဆင်းရဲတာမြောင်ကြည့်ရမှာဗောသူတော်မိထားပါဒါမို့လက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင့်တာပဲဒီပြအမှန်မြင်တဲ့ဘုရားဒုက္ခသစ္စာလက်ရှိခန္ဓာရထတဲ့လက်ရှိရထတဲ့ခန္ဓာကြီးဖြစ်ပြက်နေတဲ့ဒုက္ခသစ္စာအစစ်ပါပဲလို့ဒီညာကအမှန်မြင်နေမယ်ဆိုရင်ဘယ်ပြက်ပြက်ခန္ဓာမျိုးကိုဘယ်ဒုက္ခသစ္စာခန္ဓာမျိုးကိုဒီညာကတောင်းတအရာလုံးမယ်တယ်လေလက်ရှိခန္ဓာမကောင်းတာမြင်မှာမှဟုတ်ပလားလာမဲ့အနာဂတ်ခန္ဓာလဲဒီမကောင်းတဲ့တရားတွေပဲတွေ့ရမှာပါပဲဆိုပြီးကမလို့ခြင်းမှာဗောဟုတ်ပလားဒါလို့အမှန်မမြင်ဘူးကြတော့ဟုတ်လားလူခန္ဓာဟုတ်လားတွေ့လူခန္ဓာရရင်ဒါအသက်တန်းတို့လို့ဆင်းရဲဒါလို့နတ်ခန္ဓာရအသက်တန်းနေရှိပြီးကကောင်းသားတော့မလို့ချမ်းသာတော့မလို့နတ်ခန္ဓာလည်းအသက်တန်းတို့သေးတယ်ဗြဟ္မခန္ဓာဟုတ်လားကဘာရှိမလားအသက်ရှိတယ်ဗြဟ္မခန္ဓာရရင်ကောင်းသားလို့ကောင်းသားလို့ချမ်းသာလို့ဟုတ်ပလားဒါလို့နဲ့တောင်းတနေကြတာသစ္စာမမြင်လို့ဒါလို့အမိထားပါဒီလက်ရှိခန္ဓာရထားလက်ရှိခန္ဓာကြီးခန္ဓာတို့လက်ရထားတဲ့လက်ရှိခန္ဓာကြီးတော်မှဟုတ်လားဖြစ်ပြဒုက္ခသစ္စာလို့မြင်းနေအောင်ရှုပွားထားမှာပေါ့ပဲခန္ဓာမှဒီမျိုးရိုးဒီပါဘကွာဥနာတိတွေပါပဲအမှန်မြင်ထားမယ်ဆိုရင်ဘယ်ခန္ဓာမျိုးတောင်းတအောင်မယ်လဲသူတို့တရားတစ်ခါမှမမြင်ဘူးကြလို့ဟုတ်ပြီမမြင်ဘူးဘူးမြစ်တင်သူလိုပဲနော်ဒုက္ခနာရချမ်းသာသလိုလိုနတ်ခန္ဓာကပိုချမ်းသာသလိုလိုဒါပညာနဲ့ပြတော့ဟောရပေမှာပေါ့ဟုတ်လားလူစည်းတွေဘယ်လောက်ပဲကြည်ကြတယ်ဆိုသေးကမှုနတ်စည်းတွေနဲ့ဘယ်လောက်မှစားမဟုတ်တော့ဘူးဟဲ့ဒါတွေကတရားနာမကတ်လာတဲ့ဖျားဝေးတရားဝေးပုဂ္ဂိုလ်တို့တရားအရေးခိုးလုံးလောက်အောင်လို့ဆွဲဆောင်ဟောရတာကိုခင်ဗျားတို့လူကြတော့ဆွဲဆောင်ရမလို့ရတဲ့ငါတို့မင်းတို့ရထားတဲ့ခန္ဓာဒုက္ခသစ္စာတွေပဲတခုမှအကောင့်မပါဘူးဟုတ်ပလားဒါလို့ခင်ဗျားသဘောပေါက်ဟောပေးရမှာပေါ့ဟိုဟာတွေကတရားဝေးဖျားဝေးပုဂ္ဂိုလ်တို့တရားနာကတ်လာအောင်လို့ဆွဲဆောင်ရတဲ့တရားတွေစီယုံရည်တရားတွေထလောမိတ်တာပါဟုတ်ပြီခင်ဗျားတို့ရောက်ပြီးသားပုဂ္ဂိုလ်တွေကျတော့သစ္စာမြောင်ဟောရဘေးမှာပေါ့ဒါမှမဟုတ်သစ္စာတရားဟောမှလည်းကြွတန်းဝင်ရမှာနော်အဲ့ဒါဆိုထားလို့အောင်မိတာပါအဲ့တော့လက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင့်တာပဲကြောက်ညာဆိုရင်အမြဲမပြတ်ဝိပဿနာလေ့လာခြင်းမှာအာသင်္နကံဖြစ်ကြောင်းမှမူထိုသူသည်ကအယူမလွဲ့ဂတိမြဲ၏အာသင်္နကံမှာနေညာမပြတ်လက်ကျအထုတဲ့ကံအာသင်္နကံတော့နေတော့လဲအာသင်္နကံနဲ့နေပါဝိပဿနာအာသင်္နကံနဲ့နေပါတော့ဥစဉ်ရှင်းပြသွားပြီနော်အဲ့တော့ယုံနာခန္ဓာဘဝယုံနာခန္ဓာအကျိုးပေးတယ်ဆိုတာကခင်ဗျားတို့ဂရုကံရှင်ဂရုကံအကျိုးပေးမည်ဂရုကံမရှိရင်အာသင်္နကံအကျိုးပေးမည်အာသင်္နကံမရှိအာသင်္နကံအကျိုးပေးမည်အာသင်္နကံမရှိရင်ကတ္တတာကံအကျိုးပေးမည်ဒီလိုအောင်မိထားပါတဲ့ဂရုကံဘယ်သူမှမရှိကြပါဘူးမရှိကြတော့ဒါဖြုတ်လိုက်တော့အာသင်္နကအရေးကြီးသည်ဟုတ်ပလားသေပေါက်ဆိုမှာကပ်ပြီးတော့ထားမြောက်တဲ့ကံအာသနကံအာသနကံဟုတ်ပလားဒါမှမဟုတ်အဲ့ချိန်မှာအရေးကြီးတယ်ဒါမို့ဘာကုသိုလ်မှမရှိတာတဲ့ပုဂ္ဂိုလ်များကြတော့ဟုတ်ပလားကဲကြပါဦးယူကြပါဦးနဲ့အာသနကအချိန်မှာမကောင်းတဲ့သိတဲ့ဆိုတော့ကပြုတ်တဲ့ချက်တွေပြုတ်နေဖြတ်ကနေသေရိုးထုံးတာမှမရှိတာကိုဟုတ်ပလားဘလောက်တယောက်ခင်ဗျားတို့လှင်းမြန်သွားသေဘောဝင်ရတာဆို냐လဲနမိတ်သုံးမျိုးတစ်မျိုးမျိုးမမြင်ပါမတဲ့ဟုတ်ပလားဝิญဉ်ချိုးထုံတာမရှိအဲ့တော့ကြီးလို့ရှင်ဆရာတော်ဖေးရဘလောက်တယောက်များရှင်းပြထားတော့ဘုရားဆိုရင်ဖြက်လက်ဆိုတာသင်နှုံးသွားပေါ်မှာပြရည်လေးတို့ထားတဲ့အဲ့မှာရင်ကောင်းလေးတကောင်ကလာပြီးတော့မှနားပြီးတော့မှအဲ့ပြရည်လေးကိုစုပ်နေစားနေတဲ့အဲ့ဒါအပေါ်နှီးပြားလေးနဲ့ဖိလိုက်မယ်ဆိုရင်ဖိတာနဲ့နှစ်ပိုင်းပြတ်သေးတာနဲ့တပြိုင်တည်းလို့ဖြစ်ပြီဘူးလားအဲ့ဒါတော့မှနမိတ်သုံးမှတဘာဘာမြင်မှချုပ်ရတာတဲ့ဒီလိုသဘောပေါက်ထားပါကံနမိတ်တော်၎င်း
ကာမနမိတ်တော်၎င်းဂတိနမိတ်တော်၎င်းတမျိုးမျိုးထင်ပြီးကလားဘဝနေကုန်ချုပ်ရမှာကံနမိတ်ဆိုတော့ကိုဟုတ်လားအကုသိုလ်မှဆိုအကုသိုလ်လုပ်ကိုင်းနေတဲ့လှုပ်ရှားနေတဲ့ဘုံတွေကုသိုလ်မှဆိုခဲတရားတစ်ပါးအာထုံတဲ့ဘုံတွေဒါကံနမိတ်တွေပေါ့ကာမနမိတ်ကတော့ကံရဲ့ခြေရလက်ရာတွေဟုတ်ပလားဓမ္မယုံဆောက်တဲ့ဒီကားကြီးပြင်လေသူဆောက်တဲ့ဓမ္မယုံကြီးဇောလကောင်အာယုံနဲ့ပေါ်လဲဒါကာမနမိတ်နော်ဂတိနမိတ်ကရောက်ရမယ်ဘဝဂတိဟုတ်လားငရဲကြမဲ့ပုဂ္ဂိုလ်ပြင်လဲငရဲကြည့်တွေငရဲခွေတွေငရဲလင်းတာတွေဟုတ်လားခွေတွေကလည်းသူ့လိုက်တော့ကြိုက်ဆွဲနေပုံတွေလင်းတဲ့လာပြီးထိုးဆွနေပုံတွေဟုတ်လားအဲ့ဒါကာမဂတိနမိတ်ဒီနမိတ်သုံးပါတဘာမှမထေမနဲ့မြည်သူတို့မှသေယုံထုံသားမရှိအဲ့ဒီဆိုရအာသနကံချိန်မှာနမိတ်သုံးတဲ့မြင်မျိုးထင်လာတော့ဘယ်လိုပြီးကလည်းပြင်းကြီးဆင်းကြီးရှိတော့မှတယ်လေရှိတယ်ပါဗျာအဲ့ဒီအာသနကံမရှိခဲ့ပါဘူးပါတဲ့အာသိနကံနိညာမပြတ်လက်ကျအာထုတ်တဲ့ကံဒါပေါ့နေတော့လေဝိပဿနာအာသိနကံဝိပဿနာအာသိနကဒါပေါ့အ ਨੇ သွားပြီနာနာအေယထတစ်ချိန်ညအိယာဝင်တစ်ချိန်တင်းရဲကိုနှစ်ချိန်မြောက်တော့အချိန်မှန်ထားရွေးအရှိမပြတ်အာသိနကံမြောက်အောင်ဟုတ်တာဝိပဿနာလို့အာထုတ်နေကြပါမူကားနေတော့လေဝိပဿနာအာသိနကံသေဘောသေရောတော့လေဝိပဿနာအာသိနကံပြီးပြင်လေဝိပဿနာအာသနကံဖြစ်ကျေးဇူးပြု၍ဟုတ်လားဂတိမမအောင်စောင့်ရှောက်သွားမှာပေါ့ဒါတော့အာမခံရှိတဲ့တရားအလို့လို့အောင်းမိထားပါဒီတဲ့အာမခံချက်ရှိတာဘာမှမတခြားမရှိတော့ဘူးနော်သေဘောသေရောခဲတော့သေမင်းကိုခင်ဗျရွှေတွေငွေတွေနဲ့တောင်းရပုံပြီးတော့ပေးလို့လေသေမင်းကလက်မခံဘူးဟုတ်ကလားဒါမှကံအမွေတာရှိသည်ဒီလိုအောင်မိထားပါဒီကတ္တတာကတော့ခဲတော့ဟိုအလေသော၅ချက်တွေကိုဆိုထားတာပါပဲလက်ရှိခန္ဓာမတွဲတာနဲ့နောင်လာဘဝမတောင့်တာပဲကြောက်ညာဆွဲဖြင့်အမြဲမပြတ်ဝိပဿနာလေ့လာခြင်းပါအမြဲမပြတ်ဆိုတာအမြဲနော်ကြိုးကြအထုတ်ခိုင်းတာမဟုတ်ဘူးအမြဲအထုတ်ခိုင်းတာဒါမို့သောသောပြောတဲ့အဲ့တော့တရက်ကအ ਨੇ ဆုံးနာနဲ့အေယထတစ်ချိန်ညအေယဝင်တစ်ချိန်တင်းရက်ကိုနှစ်ချိန်များတော့အချိန်မှန်ထား၍အရှိမပြတ်အာသိနေကောင်ပြောက်အထုတ်ထားပါပါဒီနေ့ဒီဖို့ပါဒီနေ့ဖို့မှာဝိပဿနာအလုံးမှာဒီနှစ်ချိန်လေးမှာမပြတ်မကွာအမထုတ်နိုင်သေးပါမူကဟုတ်လားဓမ္မမသာအလုံးမအားပြီးတကယ်တော့အဲ့လိုမဖြစ်သလိုသွားလို့မဖြစ်သလိုလှုပ်လို့မဖြစ်သလိုအဲ့လိုလေခင်ဗျအကျင့်ဘာနှောကြိုးစားထားကြပါမှာအလုပ်တစ်ခုဆိုသွေးမြဲလှုပ်ပါများရင်ဝါသနာပါသွားတာပဲနော်ဒါဝိပဿနာလို့ဝါသနာပေါင်းအထုတ်ထားရမှာအဲ့ဒါပဋ္ဌာန်းလို့ပြောတာအာသဝနာပြောင်းကြိုးစားရမှာဟုတ်လားဝိပဿနာစကားနဲ့ပြောတာဝိပဿနာဘာဝိတပါဝိပဿနာကိစ္စဘာကိစ္စကြီးလဲဘာဝိတပါပွားများမှာကိစ္စဘယ်လောက်ကြရပွားမလဲဘာဝိတာဘဟုလေကလားအကျဉ်းကြီးအတွက်မရှိဟုတ်လားကိလေသာမကုံမချင်းတနည်းမဲ့ဒိဋ္ဌိမကုံမချင်းခမကြည့်တော့တခြားကိလေသာအရေးမကြီးသေးဘူးနော်ဒိဋ္ဌိကိလေသာမကုံမချင်းဟုတ်ပါလားပွားမှုနဲ့ပဲဖြုတ်နိုင်သေးတာကိုဟုတ်လားဒီမှာခင်ဗျားတို့ဟို၅ပါးရင်းချက်သွားရင်၈ပါးကမပြည့်ရမှာလားပြည့်ရမှာလား၅ပါးနဲ့ဖြုတ်တာတော့ပွားမှုနဲ့ဖြုတ်ထားပြီပေါ့ဒီမေခဲတို့ခန္ဓာပရိစ္ဆေဆိုတာနားလဲလို့ဟုတ်လားဖြစ်ကြောင်းနားလဲတော့ပိစ္ဆာပရိက္ခညာနေရဟုတ်လားဖြစ်ကျိုးတွေမှာပုဂ္ဂိုလ်သတ္တဝါမှာပါလားနာယုတ်တရားပဲရှိပါလားနာမရူပပရိစ္ဆေဒညာယနာမရူပပရိစ္ဆေဒညာတော့ဒိဋ္ဌိဝိသုဒ္ဓိအကျိုးဖြစ်ဟုတ်လားပိစ္ဆာပရိက္ခညာရတော့ကင်္ဂဝိတ္တနာဝိသုဒ္ဓိအကျိုးရဟုတ်လားညာဖြင့်နှစ်ညာဝိသုဒ္ဓိနှစ်မျိုးအင်္ဂါ၄ချက်နဲ့ပြည်သုံးတော့သုလသောတပန်ဖြစ်ခဲ့ကြပါပြီသိယုံမြနဲ့အပယ်လေးပါးတဘောနှစ်ပါးသိရပါပြီဩဝိပဿနာနဲ့အားထုတ်ပြီးတော့ဖြုတ်ထားမယ်ဆိုရင်ဒီညာကသိမှုနဲ့ပြုတ်တဲ့ညာနဲ့အမနာမြင့်မသွားဘူးလားမြင့်ပါပါဒါပေါ်သူ့ကိုမစ္စည်းမသောတပန်လို့ခေါ်သည်ဟုတ်လားဒီမစ္စည်းမသောတပန်အတုံထုံးတွေကဘယ်ပုဂ္ဂိုလ်မှတော့မသုံးဘူးဗောဘုန်းကြီးရတယ်တပည့်ရှင်ဘုရားကိုယ့်အတော်မတိနာကိုထွင်သုံးတယ်လို့မေးကြရှိတယ်ဗောမဟုတ်ပါဘူးဟုတ်လားဘုန်းကြီးတို့ရွှေချင်းခိုင်းယူစတင်တီထော်တော်မူတဲ့ကဏသမုဋ္ဌာဘကပထမရွှေချင်းဆရာတော်ပဲရည်သားဆုံးမတော်မူတဲ့အထိကကမ္မထာနဲ့ကပါတဲ့အတုံထုံးလေးသူဆိုထားတာကအဲ့တော့တဲ့ခန္ဓာပရိသုံးပါးတရားနားလေလို့နာမရူပပရိစ္ဆေဒညာပစ္စယပရိက္ခညာညာလို့ရတဲ့ပုဂ္ဂိုလ်တွေကိုတဲ့သူလသောတပန်လို့ဆိုလိုက်တယ်တဲ့ဟုတ်ပါလားနောက်တော့ကအဲ့ဒီဉာဏ်အခြေခံပြီးတော့လားအထုတ်လို့မာသောတပန်ဖြစ်သွားရင်တဲ့ဟုတ်ပါလားဒိဋ္ဌိနဲ့ဝိသိကိလူတဲ့နဲ့တကွာပေတတ်နဲ့လို့ဟုတ်ပါလားမာသောတပန်ဖြစ်သွားရင်တဲ့အဲ့တော့ဈာကာလမှာနာမရူပပရိစ္ဆေဒညာနဲ့ဒီ
nama rupa prisanya bisa prisanya le sulat tu depan nyane ma tu depan jan ma tu depan jare ma aduh dah wibadana mungkin ngapa payung aduh boguri udah mesti ma tu depan ikan sabu sepi tu ne de bebinya si mami ni naimu terbawa jadi long lu ada le punya judo no bila kemudian aman sih dah lo amin thaba apa lah tapi kemudian di mana mungkin ngapa nya Tanya wibadanya, payung atur di mana, jadi na widi kita, apa itu ni, apa itu, buamu na cuk dah lepas, mesti mah doa daban, ngapa ye jalu, siapa biar mah doa daban, anu dia ni lepas, kongha doa mah bo, te wibadana bawa daban dera, buah dera, logi makin ngapa go sodi, logo dah makin siapa biar kau masuk, siapa orang mereka punya, terkini dah, terjemah piu thongan cidi. Aji bela buat malah bau ida bau lagi lah. Aji ni macam, oh bela lagi mereka tu sang apa ko sodi, terus le tu bau thaba. Oh bela tapi mereka tu tak bau ida bah. Oh bela mereka tu tak buat macam kisah. Kalau jaja buat malah bau ida bau lagi lah. Oh bela, jadi kita dah anu dia tu kan mago macam, mabuang malah. Ada ngapa jinjek biarlah, di mana buat nyalo, peta buat mana tak nyalo, oh bela, tu gamak tahu ni kajar now belum ada kajar, ami biar dah, di mana logo dah macam siapa biar kajar, tu nudian juga belai mabo, tu lomai thaba, tahu lagi kerana mendua dan naula bawa mentau dah berjauh nyaz lebih, ami biar. Wibadana le lajin bang asin negam si jauh mamu thodu diga ayuman lue gedi nyai perlu gedi mada si do mana le di ma ajang duga hobla ero apa liba khana lu na dedi wi na wizi kita kili daga buah mu na piau dah lu bini babi hobla perlu bi daga apa khana de ya dah si do mana le ngaya khana pai dah khana dah le dah khana be khana ma ya dah mi ajang ma ya do dedi piau ni luဟုတ်လားအမြင့်ပြတ်လာဆိုတော့ပွားမှုနဲ့ဖြုတ်ထားလို့ဒီလိုအောင်မိထားပါပွားတဲ့ညာကလည်းဖြစ်ပြမြင်ပွားတဲ့ညာကဝမ်းနမဂိမ်းမိသားပဲပွားတဲ့ညာဝမ်းနမဂိမ်းမို့ရဲ့ဖြစ်ပြကလည်းဟုတ်လားဖြစ်ပြကိုယ်ခန္ဓာလည်းအတူတူကနေဒီအတူတူကနေကြတဲ့ခန္ဓာတဲ့ညာသိမလို့ရှုပါဟုတ်လားခန္ဓာသောခန္ဓာပြည့်နဲ့ဖြစ်ပြရှုတဲ့ညာကမဲ့ဟုတ်လားဖြစ်ပြကဘာသစ္စာရှုတဲ့ညာကဘာသစ္စာဒီဒီပြုတ်နေပြင်သိနေတာကဘာသစ္စာအပယ်လေးပါးခန္ဓာလို့ပဲသမုဒယသစ္စာသိနေတာနော်တဲ့နဲ့အပယ်လေးပါးဒုက္ခသစ္စာလို့ပဲသမုဒယသစ္စာသိနေတာနော်နောက်တော့အပယ်လေးပါးခန္ဓာလို့ဥသာပွဲမှာကဟောဒီမိစီမှာတော့တပါးကိုလိုမျက်မောပြောတဲ့နေရောတာသစ္စာဒါလို့ကျေးဇူးမများပေဘူးလားဒါမှလက်ရှိခန္ဓာမတွဲတဲ့နဲ့နောင်လာဘဝမတောင့်တာပဲကြောက်ညာဆွဲပြင်အမြဲမပြဝိပဿနာလေ့လာကြည်ပန်းအာသင်တကံဖြစ်ကြောင်းမှမူထိုသူစီကအယူမလွဲ့ဂတိမြတ်ဤဂတိမားရမရှိတော့ပါဘူးဒါလို့စိတ်ချရကြကြိုးစားအထုပ်ပါဟုတ်ပါလားဂတိတော့ခင်ဗျားတို့ကမတော်တည်းအပယ်လေးပါကြာသွားဘယ်နှလုံးမလဲစိုးရင်တာကိုစိုးရင်မှုကိုပက်ဖြောက်ပေးတဲ့မဲ့ခင်ဝါနဲ့ကေအောင်ကြိုးစားမှာပေါ့တဲ့မဲ့ခင်ဝါနဲ့မှာကေအောင်ကြိုးစားနေစိုးရင်ကြမလို့ဒါမို့ဒီညာရဲ့တတ္တိယတောကပရိဒေဝနာတမတိကမာယာဟုတ်ပါလားစိုးရင်တောကရင်မြရေပေါကြီးငါးရကြပရိဒေဝပက်ဖြောက်ပေးတယ်လဲမဲ့ခင်တနည်းဝိပဿနာဒီလိုမပြောရဘူးလားဒုက္ခဒေါမနတနာအထင်ကမာယာကိုဆင်းရဲတဲ့ဒုက္ခစိတ်မချမ်းသာတဲ့ဒေါမနတာကိုချုပ်စေတာလဲမဲ့ခင်ဝိပဿနာဒီလိုအောင်မိထားပါဒီမကောင်းတဲ့အကုန်ပယ်တတ်ပြီကလားဟုတ်ပါလားဂတိမြမအောင်စောင့်ကြောက်ပြီကလားနတ်ရသူဂတိမှာနိဗ္ဗာန်တော့ကအရောက်ပို့သွားနေတဲ့ဉာဏ်ကိုပင်မခါအာထုတ်ရတာလေးနဲ့ရောလိုက်မဲ့အကျိုးကျေးဇူးတွေကမနိုင်ကြတော့မကမိဘူးနော်တပည့်ခါရမယ်အကျိုးကျေးဇူးနဲ့နိုင်စားလိုက်မယ်ဆိုရင်ဝိပဿနာအထုလို့ရနိုင်တဲ့အကျိုးကျေးဇူးနဲ့နိုင်စားလိုက်မယ်ဆိုရင်ကိုယ်ပင်မခါအထုရတာကဘာမှစားမဖွဲလောက်ဒါမဖြစ်တဲ့ဒုက္ခလေးညောင်းနိုင်ကြတာကြိုက်တာခဲတာထုံနာကျင်နာပြီးတော့ဘယ်တော့အရင်ကြီးပြရပေမှာပေါ့အပယ်လေးပါဒုက္ခကြီးကိုခင်ဗျားရင်မဆိုင်ရင်မဟုတ်သေးရင်ဝိပဿနာအထုခါမှာညောင်းနိုင်ကြတာကြိုက်တာခဲတာမဖြစ်တဲ့တော့စာပုံဘောလို့ဒုက္ခလေးတော့အရင်ကြီးပြရမှာပေါ့အတတ်မဲ့အချောင်းလူချင်းတော့ဘယ်လိုဖြစ်နိုင်မလဲလဲဒီလိုလေသဘောပေါက်ထားပါဒါမို့လက်ရှိခန္ဓာမတွဲတာနဲ့နောင်လာဘဝမတောင့်တာပဲကြောက်ညာဆွဲပြင်အမြဲမပြဝိပဿနာလေ့လာကြိမ်ပါအာသင်္ကံဖြစ်ကြောင်းမှမူထိုသူစီကအယူမလွဲ့ဂတိမြဲဤဝိပဿနာသမားကိုဆိုထားတာနော်ဘယ်လိုပုဂ္ဂိုလ်မှဂတိမြဲမီ
ဝိပဿနာသမားမှာဟုတ်ပလားဘယ်လိုပုဂ္ဂိုလ်မှဂရိမလွဲ့နိုင်သည်ဝိပဿနာသမားမှာဒီလိုမိထားပါဒါပေမဲ့တွေဟုတ်ပလားကံဖြစ်ကြမှာကြောက်ရတယ်ကံဖြစ်ကြမှာကြောက်တာအပယ်လေးပါဆိုတာကြီးမကောင်းဆိုးဝါးတွေရှိနေမကောင်းဆိုးဝါးလေးပုံရှိနေလို့ကြောက်နေရတာကိုအကယ်တော့မကောင်းဆိုးဝါးအပယ်လေးပုံနာမရှိခဲ့ပါမူကားလူပြည်ဆုံးကနတ်ပြည်ဆုံးဘာကြောက်ရရှိမဲ့တယ်လဲအခုတော့ကြောက်နေတာအပယ်လေးပါးကြီးထင်ရှားရှိနေလို့ညင်လို့ရတာတဲ့ခင်ဗျတလိษံနေကြည်သာလမ်းပေါ်ကတီကောင်းတဲ့မျက်စိကမပါတက်တက်လက်ကမသွားနိုင်မလာနိုင်ပေါ်စီကခဲလို့ခဝိုက်ခဲနေလိုက်ကြတာလွတ်အောင်လည်းထွက်မပြင်းနဲ့ခါလည်းမချနိုင်ဒုက္ခဘယ်တော့ကြည့်မလဲတွန့်လိမ့်လို့ခင်ဗျတို့ဖြစ်ဘူးလားဗျဟုတ်ကလားအဲ့ဒီဘွားများတကယ်လို့ပြန်ရောက်သွားမယ်ဆိုရင်ဒုက္ခတွေကိုတနေ့တပိုးခံမှာနော်တပည့်ကိုပြုတ်ခဲ့တဲ့သမှုတဲ့သစ္စာအားလို့ဒုက္ခသစ္စာရင်ဆိုင်ရမှာပဲဘယ်သူကြောင့်ဘယ်ဘွားကြောင့်မှခက်ဆွဲချက်တွေ့ရမလို့ကာမကောင်းကြောင့်မသိလို့ခက်ဆွဲချက်မှားရမလို့ပြုတ်ခဲ့တဲ့သမှုတဲ့သစ္စာအားလို့ဒုက္ခတွေတွေ့ရဒါကြီးတယ်ပဲဒီလိုမိထားပါသစ္စာနဲ့ဝေလည်းအကြောင်းမကင်းလို့အကျိုးပေါ်ကြတာအကျိုးတွေ့ရတာပဲနော်ဒီလိုဉာဏ်ဘာဝထားကြပါဟုတ်ပါလားလက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင်းတာပဲကြောက်ညာဆွဲဖြင့်အမြဲမပြတ်ဝိပဿနာလေးလာချိန်မှာအာသင်္ကံဖြစ်ကြောင်းမှမူထို့သူသည်ကအယူမလွဲ့ဂတိမြဲ့ဤမိဆွဲလောင်မှရေဟုတသောမရဖြင့်ပုံနှံ့ရှင်းသို့အဲ့လိုအိမ်ကြီးကမေဟုံတောင်းနေပြီအဲ့တော့ဟာရေတွေတူပါအောင်ဟာရေခတ်ပါအောင်ဟာဟုတ်လားဘယ်လိုလုပ်ပြီးကလားအလင်းပြီးတော့အချိန်ပြီးတော့မဲတယ်လေအိမ်ကြီးကကျုံးပြီးတော့ပြာကျသွားမယ်နော်ဟုတ်ပြီလားကိုခင်ဗျားတို့အခါနောက်မှသွားပြီကလားအခါမဟုတ်တဲ့ခါမှသွားပြီကလားလုံးထုံလို့အကျိုးမရနိုင်ဘူးလို့အောင်းမိထားပါဒါမှအခုရေတွင်တို့အခုရေကြီးတော့မဖြစ်နိုင်ဘူးပေါ့ဒီလိုလေးသဘောပေါက်ထားပါဒါမို့သူတော်ကောင်းလုပ်ငန်းဆိုတာကခင်ဗျားတို့အန်တယ်ကိုကြိုတင်ကာဝယ်အန်တယ်ကိုကာဝယ်ဆိုတော့ကြိုတင်မြည့်ကလားပြင်ဆင်ရသမြဲပဲဒီလိုမိထားပါဟုတ်လားမြည်သည့်အန်တယ်မျိုးမဆိုကြိုတင်ပြင်ဆင်ရကာကွယ်ထားပါမှာမိမိတို့လုံခြုံရေးကစိတ်ချမှာပေါ့ဒါလို့နားလည်ထားပါမိဆွဲလောင်မှရေဝတသောမရဖြင့်ပုံနှံ့ရှင်းသို့မဲ့ခင်တန်တေတည်မြဲနေအောင်ဟုတ်ပလားမိခင်နေပဋိသန္ဓေနေတော့သွားတော့လည်းမပါဘူးလားထိုင်တော့လည်းမပါဘူးလားအိတ်နေတော့ကမဖြေဘူးလားနိုးလာတော့ကမပါဘူးလားဘယ်နေရာမှချထားလို့မရသလိုတန်တေတော့ဘယ်နေရာမှချထားလို့မရသလိုဒီမဲ့ခင်တို့ကလည်းဘယ်နေရာမှချမထားရဘူးဟုတ်လားအိတ်တော့လည်းအိရင်နဲ့ခါဝိပဿနာဉာဏ်နဲ့အိတ်ပြောသွားပဲစေနိုးတော့လည်းဖြတ်ကနေနိုးတဲ့ဝိပဿနာဉာဏ်နဲ့နိုးလာပဲစေအိတ်တဲ့ယုံနာလေးကနိုးတဲ့ခါသူမရှိတော့ဘာလားဖြစ်တဲ့သွားပါလားဟုတ်လားပြီးတော့မှခါဝင်လေးပြီးထွက်လေးပြီးဝင်လေးပြီးဟုတ်လားဝင်လေးလေးဖြတ်ကနေဝင်သွားလိုက်ချုပ်သွားလိုက်ထွက်လေးလေးပေါ်လာလိုက်ချုပ်သွားလိုက်ဝင်လေးလေးထွက်လေးလေးဟုတ်လားမမြဲတာလေးဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဒါဖြစ်ပြနေတာတွေပဲဒီတစ်ပတ်စီကနာကြားတယ်ဗျမမြဲပါလားကြားပြီးတော့ပြက်သွားပါလားဟုတ်လားဒါပြန်နေတော့လဲဝိပဿနာဉာဏ်နေဒီတန်ဒီတသည်ဘယ်နေရာမှာချထားလို့မရပြီးတကယ်တော့ဝိပဿနာအလုပ်တွေလဲဘယ်နေရာမှာချမထားဘူးလို့အောင်းမိတ်ထားပါဒီဣရိယာပု၄ပါးဘယ်ဣရိယာပုလို့မရှိအောင်ငွေတို့ဘယ်ဖျားမှာမဟုတ်ဘူးနော်သွားတော့လဲသွားတဲ့တန်းရှုဟေးထိုင်တော့လဲထိုင်တဲ့အာတုဟေးအိတ်တော့လဲအိတ်တဲ့အာတုဟေးဟုတ်ပလားရက်တော့လဲရက်တဲ့တိုင်းနှလုံးသွင်းနေဟေးတော့ထီတော်ဝထီတော်မိတိပဇာနာတိရက်တော့လဲရက်တဲ့အတိုင်းသိနေကိစ္ဆန္ဒဝကိစ္ဆာမိတိပဇာနာတိသွားတော့လဲသွားတဲ့တိုင်းရှုနေတရားနောဝတရားနောမိတိပဇာနိပဇာနာတိအိတ်တော်လဲအိတ်တဲ့တိုင်းရှုနေဒီလိုတွေအကုန်ဆုံးမထားတာကိုနိသိနောဝနိသိနောမိတိပဇာနာတိထိုင်တော့လဲထိုင်တဲ့အာထုံနေဣရိယာပုလေးကအကုန်အာထုခိုင်းသည်ဒီတန်တေသသည်ဘယ်နေရာမှချထားလို့မရပြီးတကယ်ဆိုသွားလျက်ဝမ်းနဲ့လွယ်ပြီးကလာပါနေပြီးတကယ်ဆိုခမဲတွေသွားလျက်သာလာလျက်ထိုင်လျက်အိတ်လျက်ဝိပဿနာညာအမြဲတမ်းမပြတ်ပါနေပါစေဘယ်နေရာမှချမထားခဲ့ကြပါနဲ့ဒီလိုသဘောပေါက်ထားပါမိဆွဲလောင်းမှရေဟူတသောမရဖြင့်ပုံနှံ့လို့မဲ့ခင်တန်တေတည်မြဲနေအောင်မသေးခင်ကပြင်စင်တောက်ချောင်မင်းမပြောက်နဲ့ဟုတ်ပလားဘဝဖုဒ္ဒံနဲ့ဖုဒ္ဒံကမသေးခင်လေးဖုဒ္ဒံကြတာဒီသူတော်ကောင်းညာဘယ်လောက်ကြည့်ပိုင်ဆိုင်ခွင့်ရှိပလဲမသေးခင်လေးအထုတဲ့အထုတတ်တယ်လို့လေပိုင်ဆိုင်မိမှာပေါ့ဒီလိုမိတ်ထားပါဒါပေမဲ့ခန္ဓာကြီးကတော့အိုရကနာရနာကသေးပါဒါပေမဲ့ခဲတဲ့ခန္ဓာလန်လေလေးသင်္นานဦးစင်းကသင်ပေးလိမ့်မယ်နော်တခဏအသေးလေးတစ်ချက်မပြတ်ဒလသန်နဲ့တဘောအသေးသောပတ်နေကိုမရောက်မချင်းမဆုံးမစိုက်တိုင်းပြည့်နေခြင်းသည်ယုံနာခန္ဓာတိုင်းရဲ့သိုးဝါးယုံမှတဲ့လမ်းစဉ်အမှန်ပဲ
ဟုတ်လားခန္ဓာကြီးတားထားလို့ရပါသလားဒီပြင်တားထားလို့မရတဲ့ခန္ဓာကြီးကိုခင်ဗျားတို့ကခန္ဓာကြီးကွာဘယ်လောက်ဦးနေမှတော့ဘယ်တတ်နေမှာမလဲဟုတ်လားကံတိုင်းပုံစံတို့ကကံမလွှဲချုံမရဘူးဉာဏ်မပါတဲ့ပုဂ္ဂိုလ်တွေကံကိုလွှဲချတာဉာဏ်ပါတဲ့ပုဂ္ဂိုလ်ကျတော့ဟုတ်လားကံကိုနှိပ်ကွက်ပေးကြလားဟုတ်လားကံစီမံတဲ့တိုင်းဟုတ်လားဘောခန္ဓာအပြစ်ချမခံနိုင်ဘူးဉာဏ်စီမံပြီးကြလားဟုတ်လားဒုက္ခရိစင်စင်မှာနိဗ္ဗာန်ကုမြည်ဒါကဉာဏ်သမားတဲ့ဘုရားကိုရမကြီးဉာဏ်လို့အထုသိရင်လို့ဉာဏ်ရည်တွေအမွေထားခဲ့ပြီသည်ဒါသာနာလို့ခေါ်သည်ဒီလိုမိထားပါမိဆွဲလောင်းမှရေဝတ္တသောမရဖြင့်ပုံနှံ့ခြင်းသို့မဲ့ခင်တန်တွေတည်မြဲနေအောင်မသေးခင်ကပြင်စင်တောက်လျှောက်မေ့မပြောက်နဲ့ရွှေပေါယုတ်သည့်ဒေဂာနိဝဲအပြိမုတ်ချမဲ့ခင်ရလေတပုတ်ခင်ဗျာအခုခိုက်ကြတော့သတ္တရာဒိဋ္ဌိကမြောက်ပြီးတာကတစ်မျိုးဟုတ်လားတဏှချော့ထားတာတဖုံအဝိဇ္ဇာဖုံးလာကောင်းတာကတသွဲဟုတ်လားဒိဋ္ဌိမိမှုတာကခင်ဗျားတို့တစ်မျိုးအဲ့ဒါမှခက်ဇေဝရိယလေးကအစွမ်းကိုအကုန်ထုတ်ပြီးကအသုံးမချရဲကြသေးတာတောနဲ့သင်ပြင်းသောတောနဲ့သင်ပြင်းနေပါဦးအဲ့ဒီတတ္တရဒီဒိဋ္ဌိကခင်ဗျားတို့ဟုတ်လားနှောက်နေသေးတာဝိရိယကိုရောရဲသေးတာဒီလိုမိထားပါကိုမတေဘောတကယ်တေဘောတေဘောကြောက်ပြီးဆိုတဲ့အခါကျတော့ကိုကိုလည်းဒီတောင်ကမတက်နိုင်မှသိပြီဒီတောင်ကမကြော်နိုင်မှလည်းသိပြီဟုတ်လားဆရာဝန်နဲ့တမတော်ကြီးတွေလည်းလက်လျှော့ကုန်ပြီဟုတ်ပါလားတားရတမဲ့တားရရတဲ့ဆွေတွေမျိုးလည်းမျက်ရည်လေးနဲ့စမ်းစမ်းနဲ့ဟုတ်ပါလားငိုပွဲလေးတွေဆင်းနေပြီအဲ့တော့ကိုကလည်းကိုကိုဒီတောင်ကမတော်နိုင်မှမကြော်နိုင်မှသိတဲ့အခိုက်ကလေးကိုအားထုတ်ထားတဲ့ဟုတ်ပါလားဝိပဿနာလုံးလေးဖြတ်ကနေသတိရလိုက်မယ်ဆိုရင်ဝိရိယကလည်းအစွမ်းကုန်ရင်းနေတဲ့ဥပမာလိုပဲနော်အဲ့တော့မျောလင်းချက်မရှိအောင်ရင်းနေတဲ့ဘေးကကျုံတဲ့ကကန်းလေးတောင်လေးမြင်လိုက်မယ်ဆိုရင်မရောက်ခါမှနေရောရှိသမျှအာရင်အကုန်ထုတ်ပြီးကလားမကုခါမလားကုခါမလားရင်းနေတဲ့သူကမြတ်တယ်ပင်ကောက်ရွတ်တယ်မြင်တော့မှဆွဲအာကိုတကြီးနဲ့ဆွဲတယ်မြဲပဲဝိရိယကလည်းအဲ့ခါကျအစွမ်းကုန်တတိယလည်းဝိရိယကဘလောက်အကြီးကျယ်နေမှာတော့တတိယလည်းမသေးတော့ဘူးဗောတတိမသေးဝိရိယလည်းမသေးလို့ချင်းသမာဓိကလည်းကြီးပြီဗောဟုတ်လားတမာဓိမဲ့ခင်တော့အာပြည့်နေမယ်ဆိုရင်ဟုတ်လားပညာမဲ့ကလည်းထိုးတွင်းရှိချင်းနေရှိရဖြစ်ပြနောက်ကမဲ့ရှိရဖြစ်ပြနောက်ကမဲ့ရှိရဖြစ်ပြနောက်ကလဲသေးတော့ဘာကိစ္စရှိမယ်လေမိဆွဲလောင်းမှရေဝတ္တတော့မရဖြင့်ပုံနှံ့ခြင်းသို့မဲ့ခင်တန်တွေတည်မြဲနေအောင်မသေးခင်ကပြင်စင်တောက်ကြောင့်မေ့မပြောက်နဲ့ရွှေပေါယုတ်သည့်ဒေဂာနိဝဲအပြိမုတ်ချမဲ့ခင်ရလေအဲ့ဒီခါလေးမျောလင်းချက်လေးတစ်မျိုးရှိသေးတယ်နော်အဲ့လိုလေးအမျောလင်းချက်ရှိတဲ့အောက်မိတ်ထားပါရွှေပေါယုတ်သည့်ဒေဂာနိဝဲအပြိမုတ်ချမဲ့ခင်ရလေကိစ္စမလျောအကြောင်းပုံကြီးမတော်တဆမဲ့မရအိုးအကြောင်းအင်္ဂါမစုံနေလို့ဟုတ်လားမဟာသောတပန်စကားမတက်လွတ်နိုင်လိုက်ပါပဲနဲ့ဝိပဿနာမဲ့ခင်၅ပါးညာနဲ့ဘဝဒီကုံချိုးရအောင်တော့ဟုတ်လားဂတိမသာရှိပါမတလားကိစ္စမလျောအကြောင်းပေါ်ရမတော်တဆမဲ့မရအောင်ဆိုတာလောကုတ္တရာမဲ့ခင်၈ပါးမပြည့်တော့ဆိုသည်မဲ့ခင်၅ပါးတော့လက်ရှိတို့သဘောပေါက်ထားပါကိစ္စမလျောအကြောင်းပေါ်ရမတော်တဆမဲ့မရအောင်ဘဝအစွန်းတမလွန်တွင်ထုညွန်အလောက်နာပြရောက်၍ဟုတ်ပါလားဒုက္ခနာကသုတိနတ်ခန္ဓာကဇာတိဘာပူဇော်ရှိမယ်လဲဒီကဝိပဿနာညာအရှိန်ပါသွားမယ်ဆိုရင်ငါနတ်ပြည်နတ်ရရောက်နေပါပေါ်လားလို့တတိထားမိတဲ့ကနောက်ကျသေးတယ်ဆိုပဲနတ်သောတပန်တီးသောတာအရင်ကျသွားတယ်ဆိုပဲဒါပေမဲ့အသိဉာဏ်ထောက်ရင်တတိယတော့နောက်ကျနေသေးတယ်ဆိုပဲဒါဘုရားအဆုံးမတိုင်းဟုတ်လားကြီးလို့ရင်ဆရာတော်ဘုရားကြီးလင်္ကာဆောင်မို့လို့တီးကုန်းပြီကလားဒီပဲသားမြည်တွေကိုဝိပဿနာအကျိုးပြလင်္ကာလေးနဲ့ဆုံးမထားခဲ့တာရွှေပေါယုတ်သည့်ဒေဂာနိဝအပြည့်မုတ်ချမဲ့ခင်ရရင်ကိစ္စမလျောအကြောင်းပေါ်၍မတော်တဆမဲ့မရအောင်ဆိုတာလောကုတ္တရာမဲ့ခင်မပြည့်တာဘူးဆိုတာနော်အကြောင်းရင်ငါမဲ့ဆုံးလင်းလို့မသောတပန်စကမတက်လန့်နိုင်လိုက်ရတော့ပူဇော်မလို့ဟုတ်လားဝိပဿနာဉာဏ်လက်ရှိနဲ့နေတဲ့ပုဂ္ဂိုလ်သေတဲ့ပုဂ္ဂိုလ်ဘယ်လိုလို့မှဂရိမရမရှိဂတိမမယုံညာမကဟုတ်လားဒီဉာဏ်ကကျေးဇူးပြုလို့တော့ဒုက္ခနာကသုတိဓာတ်ခန္ဓာကဇာတိဝိပဿနာဉာဏ်ကအရှိန်ကပါသွားမှာဟုတ်လားပါတော့နတ်ခန္ဓာကအရင်ကပြောကြပါပြီတွေးတက်လိုက်ပြီးမရှိတာနတ်ခန္ဓာကြည်လင်းတဲ့ခန္ဓာဟုတ်လားကြည်လင်းတဲ့ခန္ဓာကဉာဏ်ကထွက်ရတော့ဉာဏ်ကလည်းထက်တယ်ဗောဒီကြည်လင်းတဲ့ခန္ဓာထက်မြက်တဲ့ဉာဏ်နဲ့နှက်ဉာဏ်နဲ့ထိုးနေတော့ဖြစ်ပြမြင်တဲ့မဟုတ်နဲ့ဆိုတာစက္ကန့်ပိုင်းလုံးနဲ့ကိစ္စပြီးကြမှာဒီလိုမိတ်ထားပါဟုတ်လားအဲ့ဒါလိုမှကြောက်မတီးသေးပါဘူးဆိုရင်ဟ
ဟုတ်လားဆိုအရင်ကပြောခဲ့တဲ့ကိုအပေါင်းတဲ့ဓမ္မမိတ်ဆွေတွေကိုအရင်ရောက်နေတဲ့ဟာတွေကရှိကြပြီကြည့်တော့မှသူကအရိယာအရင်ဖြစ်နေကြပြီဟုတ်လားနတ်သမီးအရိယာတွေနတ်သားအရိယာတွေကိုဓမ္မမိတ်ဆွေတွေဒါပေမဲ့အရိယာဆိုတော့သူတော်ကောင်းကဝမတူဘူးကိုသိလို့သိသေးနေတာပဲဒါသူတော်ကောင်းကိုရသလိုရသေးနေတာပဲဒါသူတော်ကောင်းကိုအပယ်လေးပါးပဲစေးရသလိုကိုရင်းနှီးတဲ့ပုဂ္ဂိုလ်ကအပယ်လေးပါးပဲစေးရသေးနေတာပဲဒါသူတော်ကောင်းဟုတ်ပလားအိတ်တာမင်းစီကနင်းနေမှမကြံတော့ဘူးဒီလိုအောင်မိတ်ထားပါတဲ့ခဲလို့စားကောင်းတောက်ကောင်းလေးစားရကကိုရင်းနှီးဆုံးမိတ်ဆိုတာအရင်တတိယတာဒါထုံစမ်းမယ်အဲ့ဒီဥပမာကဲ့သို့ပဲဟုတ်လားဥမာအရင်ရောက်ကိုရင်ရောက်နေကြတဲ့ဉာဏသားတွေနတ်သမီးတွေကနောက်မှရောက်တဲ့ဓမ္မမိတ်ဆွေဟောင်းကိုမိတ်ဆွေပေါ်ပေါ်လေးမနေနဲ့ဟုတ်လားကိုလူပြည်တော်မှာအထုတ်ခဲ့တဲ့သူတော်ကောင်းတရားလေးနှလုံးသွင်းပါလားခန္ဓာပဲညာလှည့်စိုက်ကြည့်လိုက်ပါလားအဲ့လိုပြောလိုက်တော့လေအဲ့ကြောင့်လည်းခင်ဗျားတို့ညာကပွင့်ပြီးသားခန္ဓာရဲ့ညာလှည့်လိုက်တဲ့ဖြစ်ဖြစ်မြင်နေမုန်းနေဆုံးနဲ့ဟောတီးပြန်တာပဲအဲ့ဒါနှစ်ဌာနလွဲကြမရှိဘူးနော်အဲ့လိုမှမတီးသေးပါဘူးဆိုရင်တဲ့နတ်သူဓမ္မသဘင်တရားတွေနတ်ပြည်6ဓာတ်တိုင်းမှာအကုန်ရှိသည်နတ်ပြည်တဲ့လောက်ွယ်တိုင်းမှာအစည်းအဝေးမတည့်မနေရနတ်ပြည်နတ်ရွာရောက်တယ်ကိုရောက်တဲ့နတ်ပြည်နတ်ရွာအဲ့ဒီနတ်သူဓမ္မသဘင်မှာအစည်းအဝေးတည့်ရသည်နဲ့ကိုအဲ့ဒီမှာအရိဓမ္မဂတိကနတ်သားများကဘောလကောင်တဏင်္ဂုရဗျမမင်းကဘောလကောင်တောတဝအရိယတရားမင်းကဘောလကောင်သူတို့သစ္စာတရားတွေခန္ဓာဉာဏ်ရောက်တဲ့ဟောကြားဆုံးမလိုက်မယ်ဆိုရင်ညာကချက်ချင်းပွင့်ပြီးကြလားဖြစ်ဖြစ်မြင်နေမုန်းနေဆုံးလားတခဏနဲ့ကိစ္စပြီးသွားနိုင်နာပဲဒါပေမဲ့ဘယ်လိုလုပ်ပြီးလွဲစရာချောစရာရှိတော့မလဲလေရှိပါပါဘုရားဒါပေမဲ့လူပြဒါပေမဲ့လွဲစရာချောစရာမရှိဘူးလေကြိုတင်ကြိုးစားထားပါမှာဟုတ်ပလားအခုရည်တွင်တူလို့အခုရည်တွေခုရည်ကြီးတောက်ချင်လို့မဖြစ်နိုင်ဘူးနော်ကြိုတင်ပြတာပြင်းစင်းစင်းခဲလို့ဟုတ်ပလားကြိုးစားထားပါမှာဒါမို့လာမယ်ပြေးတွေ့ဆိုပြီးတဲ့ကူလာမယ်အပယ်လေးပါးတွေကိုသူတော်ကောင်းချင်းနဲ့ပြေးတွေ့ထားလေတော့ညာကအားရင်အပယ်လေးပါးကရှောင်ဝင်းသွားပြီးသားဖြစ်နေပြီဗောဒီလိုလေးတွေယုံကြည်ထားပါဒါမှကိုလိုရတယ်လို့ကတော့လို့တော့ကျေးဇူးများတယ်ဆိုတာဒါမှမဲ့ခင်၅ပါးညာဝါနမတစ်ချက်ခင်းလိုက်တဲ့ပုဂ္ဂိုလ်တွေကိုယောဇဝတ္တတံဇီဝေအပတံဥရယပယံဧကံဇီဝိတံပတ္တောဥရယပယံဖြစ်ပြက်နှပြမမြင်ပါပဲမမြင်ရဲ့အဝိဇ္ဇာလာမှာနော်ဖြစ်ပြက်နှပြမမြင်ပါပဲတရားအသက်ရှိသေးတယ်လေဖြစ်ပြက်တရားယုံနေနှံကိုအမှန်မြင်တဲ့ဉာဏ်နဲ့တည်း၍တရက်တာမြတ်သက်ရှိရသောတစ်ချက်စာမြတ်သက်ရှိရသောလောကလူရွာကောင်းမြတ်သားစီဘုမြတ်စွာဘုရားမိန်ခွန်းသည်တို့သူတော်ကောင်းညာမပါပါပဲနဲ့အသက်သက်နဲ့ရာထောင်ချေနေပဲအဲ့ဒါဆံဘောလို့ကြည့်တဲ့ဆံဘောကြီးတွေဒီလိုဘောပေါက်ထားပါဒီတန်တရာတဲ့တန်တရာတဲ့ဆံဘောကြီးတွေပြောတော့မိထားပါဟုတ်ပလားဒါမြဲခါတို့ရှားဖွေစားပေါက်နေတဲ့ဘယ်သူမှသင်ပေးကြမလို့ဘဝအကျိုးပေးကွာတက်မြောက်လာပြီးသားပညာတွေနော်ဒီသူတော်ကောင်းတွေအထုတတ်ဖို့ကြတော့ဘုရားပွင့်မှာမှာဖះအားပေါ်ကြဆရာကောင်းသမားကောင်းတွေလည်းနိဗ္ဗာန်ညွန်ပြပါမှာဖះတော့မပွင့်ပါဘူးဘယ်လောက်တကူကြီးတဲ့မြမကြီးဒေပင်ဖြစ်လင်ကလားဒီလိုညာမက်ကင်၅ပါးညာဝိပဿနာညာပေါ့ဘယ်ပြမမှမတတ်နိုင်ဘူးဒါကိုတကူနဲ့ညာနဲ့နိုင်ရှင်လိုက်ရင်ဟုတ်ပလားတကူကညာဘယ်လောက်ပဲကြီးတဲ့တကူပဲဖြစ်နေကားဘူးညာရဲ့အပုံတသိပ်ပေါ့လို့တပုံသားတော့မှတန်ဖို့မကြီးတို့သူတော်ကောင်းညာမပါတဲ့ဟုတ်ပလားတကူသည်အန်ရကြီးလာသည်လို့အောင်းမိထားပါဒီဝရတကူရှင်ကြီးနော်ကောင်းမြန်ပြေချိုးတယ်အပြင်တကူနဲ့မပြည့်စုံမေဘူးလားတို့သူတော်ကောင်းညာနဲ့မထိတ်ခွာနိုင်တော့မထိတ်ကြုံနေတော့ကိုကျိုးနဲ့အမြင်မြူပြီးကြတာခုဝီစီမှာခံရပြီတို့ညာမပါတဲ့တကူအကျိုးမဲ့ချင်းကြီးလို့သဘောပေါက်ထားပါတို့ဒီညာလေးချက်ဝါနဲ့မှကင်းလဲတဲ့တန်ဖိုးသည်တဲ့ဟုတ်ပလားသတုဂရိဆရာတော်ဘုရားကြီးကဘယ်လောက်တောင်ချီးမွမ်းထောမနာပြီးကအကျဲဖွင့်ပြထားတယ်ဆိုရင်ရွှေဖျားရွှေတကရွှေဖျားရွှေသားရွှေတကုန်းဇေဒီမြို့ပေါ့1000 ပေါင်တိထားခိုးဝယ်တဲ့ကုသိုလ်ကြီးလည်းဒီဖြစ်ပြကိုတစ်ချက်မြောင်အထုံနဲ့မဲ့ခင်၅ပါးညာဝါနဲ့မှဒကြိန်ကင်းနေတာမနိုင်စားတော်မြတ်တယ်ဆိုပဲဟုတ်ကုသိုလ်ကြီးကဒီညာလေးကိမို့တဲ့အထောက်ပံ့ဒီလိုမိထားပါဟုတ်ပလားဟိုကနှိဗ္ဗာန်ရဖို့အထောက်ပံ့ဒီညာကနှိဗ္ဗာန်တည်းရဲ့ပို့မဲ့ညာအထောက်ပံ့နဲ့တည်းရဲ့ပို့မဲ့ညာနဲ့အာနိသိဉ္ဇဉ်ကွာပေးမှာပေါ့နောက်တကအနာတပိန်သတိ54ကလေးကိုအကုန်ကြကဆောက်လို့လူတာတဲ့ဇီရွန်ကျောင်းတော်ကြီးမျိုးပေါ့1000 ဆောက်လို့လူတဲ့ကုသိုလ်ကြီးလည်းဖြစ်ပြက်တစ်ချက်မြောင်တယ်မဲ့ခင်၅ပါးညာဝါနဲ့မှချိန်ကင်းနေတာမနိုင်စားတော်မြတ်တယ်ဆိုပဲဒီလိုသဘောပေါက်ထားပါဒါပြင်ခက်တို့တလောက်ခနဲ့တန်ဖိုးဖြတ်လို့ကိုမရလို့ကြည်ကျင်လွန်တဲ့
သူတော်ကောင်းလုပ်ငန်းကြီးကိုပဲ့တွေ့ကြမှာခင်ဗျာအမှန်တင်မြလားပြင်းပြထန်တာအမထုံနှံ့ရှိရမတယ်လေဒါလို့သဘောပေါက်ထားပါရှင်ဟောရှင်ညာလားကဲနာတတ်ကြအောင်နော်လက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင့်တာပဲကြောက်ကြသေးဖြင့်နောင်လာဘဝမတောင့်တတ်တဲ့ဝိပဿနာဉာဏ်နဲ့နေလက်ရှိခန္ဓာမတွေ့တာဖို့ဆိုတဲ့ဝိပဿနာဉာဏ်နဲ့နေနောက်ခန္ဓာမတောင့်တဖို့လဲဝိပဿနာဉာဏ်ရှိပါမှာဒီလိုမိတ်ထားပါတို့လက်ရှိခန္ဓာမတွေ့တာနောင်လာဘဝမတောင့်တာပဲကြောက်ကြဆွဲဖြင့်အမြဲမပြတ်ဝိပဿနာလေ့လာချိန်မှာအာသင်္ကံဖြစ်ကြောင်းမှမူထိုသူသည်ကအယူမလွဲ့ဂတိမြဲ့ဤမိဆွဲလောက်မှရေဝတသောမရဖြင့်ပုံနှံ့ရှင်သို့မဲ့ခင်တန်တွေတည်မြဲနေအောင်မသေးခင်ကပြင်စဉ်တောက်လျှောက်မေ့မပြောက်နဲ့ချွေးပေါယုံသည့်ဒီကနိဝဲအပြည့်မုတ်ချမဲ့ခင်ရလိမ့်ကိစ္စမလျော်အကြောင်းပေါ်၍မတော်တဆမဲ့မရအောင်ဘဝအစွန်တမလွန်နှင့်ထူးချွန်အလောင်နှပ်ပြောက်၍မပေါက်မပြန်သောတာပန်စေဧကံဖြစ်သည်မလိဝိပဿနာအကျိုးသည်ဒါကြီးလို့ရင်ဆရာတော်ပြည့်သုံးမထားတော်မူတဲ့ဝိပဿနာအကျိုးပြသင်္ကားလို့အောက်မိတ်ထားပါတော့ဘုရားဆုံးမဆိုတဲ့သာနာတော်ညကျုံရတဲ့ကအခါကောင်းဗုဒ္ဓဘာသာမျိုးစဉ်တွေသိဖြစ်ရတဲ့ကဘဝကောင်းအပယ်လေးပါးနဲ့သင်္ကရှင်ကပြသိဩနာသိလိုအနုဘောသောကအရောက်ပို့သားနိုင်တဲ့သာနာပါမလေးသန်းနဲ့မကြဘူးတဲ့တရားသာနာတွေမှာတည်တံပေါ်လာတဲ့ဝိပဿနာလို့အထုံနဲ့ကျုံရတဲ့အခွင့်ကောင်းအခါကောင်းဘဝကောင်းညာနေရတဲ့ပုဂ္ဂိုလ်တွေပြီးအခွင့်ကောင်းယူပြီးလက်လွန်မခံကြသင်မူ၍မိမိတို့ကိုမိမိနဲ့အပယ်လေးပါးပင်မှာလုံးဝစေရသည်တောင်မမေ့မလျော်မပေါ်မဆောသာတတိတရားလက်ကင်ထားပြီးကိုယ်စီကြိုးစားမျိုးအထုံနိုင်ကြပါသည်ဂုဏ်တည်းကဲမိမိတို့အဲတိုင်တိုင်းကြိုးစားစီဘူးပွားများအထုခဲ့ကြတဲ့ဝိပဿနာကုသိုလ်နဲ့တကွလူကတန်းကြတဲ့ဒါနကုသိုလ်တွေစောင့်တည်ခဲ့သီလကုသိုလ်တွေအကုန်လုံးအသီးသီးစကားအကုန်စုပေါင်းပြီးတော့ရေစက်ချပေါ်ကြီးဉာဏ်မြင်ဆင်းဆင်းတွဲကြရအောင်အားလုံးလိုက်ဆိုကြပါပြီးတော့မှပြည်တရားတွေပါဒီရွတ်ဖတ်ပြီးတော့ကြီးမြင်ပေးပါမယ်အရှင်မြတ်ဘုရားတပည့်တော်မာတို့သည်ကံကောင်းထောက်မှ၍ဘုရားသာသနာခေခါဝဲလူဘုံလူဘဝလူဌာန၌ဆုံးစည်းကြသည်ဖြစ်ကြပါ၍ပဋိစ္စသမုပ္ပါတရားသစ္စာ၄ပါးသာသနာတွင်တရားတို့ကိုခန္ဓာဉာဏ်ရောက်သဘောပေါက်သည့်တိုင်အောင်နာကြရပြီဖြစ်ကြပါ၍ဘုနာသေးရေဒုက္ခဘေးကြီးတို့ဖြင့်အမြဲမပြတ်နှိမ့်ဆက်၍နေသောလက်ရှိခန္ဓာဝန်ဒုက္ခသစ္စာကြီးကိုယုံမုံခြင်းညီငွေခြင်းမလိုခြင်းရှိကြပါသောကြောင့်လာလတံဖြစ်သောဩနာပေယေဒုက္ခဘေးကြီးတို့ဖြင့်အမြဲမပြတ်နှိမ့်ဆက်ရာဖြစ်သောအန
နာဂခန္ဓာဝံဒုက္ခသစ္စာကြီးကိုလည်းမရကျင်တော့ပါ၍ဩနာသေး၍ဒုက္ခပေကြီးတို့မှလုံးဝငြိမ်းအေးရာဖြစ်သောတန်တိဒုက္ခနိဗ္ဗာန်သို့ရလိုခြင်းရောက်လိုခြင်းပြင့်ပြသောသန္တာကိုယ်ဒီကိုငါရှိကြပါသောကြောင့်တပည့်တော်တပည့်မာတို့သည်သခိုင်တောင်ယုသီရိတုမနာကြောင့်မောဂဝိပဿနာမေခင်ဓမ္မရိပ်သာကြီး၌ဗျာဒုလအခါသမယ၌တရားမောဂဝိပဿနာတရားစကားမောကြီးကိုဆယ်ရက်တိုင်းတိုင်းအောင်မြင်စွာချောမောစွာကျင့်ပါကြပါကုန်၏ဘုရားရှင်၏ပฏิပတ်တိသာနာတော်မြတ်ကြီးအားချီးမြှောက်ကြပါကုန်၏ထောက်ပံ့ကြပါကုန်၏ကျေးဇူးတော်ရှင်မုဂုတ်ဆရာတော်ဘုရားကြီး၏ဥပနိဒေယအားသွမ်းနိုင်သမျှထောက်ပံ့ကြပါကုန်၏ချီးမြှောက်ကြပါကုန်၏ရှင်ဘုရားရှင်မြတ်ဘုရားဘယ်တော်တပည့်တော်မာတို့သည်တရားစခန်းဘောကြီးအတွင်း၌လည်းနေ့စဉ်သီလတော်မြတ်တို့ကိုသရာကြည်ပြုခံယူစောင့်တည်ကြပါကုန်၏ဟောကြားအပ်သောပဋိစ္စသမုပ္ပါဒ်တရားသစ္စာ၄ပါးသာနာတွင်တရားတို့ကိုလည်းခန္ဓာဉာဏ်ရောက်သဘောပေါက်သည့်တိုင်အောင်သရာကြည်ပြုနာယူကြပါကုန်၏အလုတ်စဉ်တရားတော်ကိုလည်းသွမ်းအားရှိသည်မြတ်ကြိုးစားမယုတ်အထုတ်ကြပါကုန်၏ရှင်ဘုရားရှင်မြတ်ဘုရားတပည့်တော်မာတို့သည်တရားစခန်းဝင်ယောဂီအမြတ်ဘောဇနာတပ္ပါယမြတ်တစွာဖြင့်အထုံနိုင်ပါလေခြင်းငါမောမြတ်လှစွာသောအာယုံသွမ်းဒါနနေသွမ်းဒါနအချိုးဘွဲ့ဒါနဖြိုရည်ဒါနတို့ကိုလည်းနိဗ္ဗာန်ဤမှလူဒညပါကုန်၏ရှင်ဘုရားကိုမတပါသခိုင်တောင်ယုသီရိတုမနာကြောင့်မောဂဝိပဿနာမေခင်ဓမ္မရိပ်သာရဲ့တွင်၌တိဆောက်ဆဲဖြစ်သောတိုးချက်ဓမ္မယုံအတွက်ကိုလည်းသွမ်းနိုင်သမျှနိဗ္ဗာန်ဤမှလူဒညပါကုန်၏ရှင်ဘုရားရေမိအလူတော်ကို၎င်းရေမိပရိသေပင်တို့ကို၎င်းနိဗ္ဗာန်ဤမှစိုက်ထူလူဒညပါကုန်၏ဆရာတော်ရှင်သူမြတ်နှင့်ပုညာနေတာတို့အားလည်းပစ္စည်းလေးပါအလို့မှာနဝကာမတို့ဖြင့်နိဗ္ဗာန်ဤမှလူဒညပါကုန်၏ကတင်ညုတကတဝေရီတရားကျေးဇူးပေးလှူပူဇော်ကြပါကုန်၏
ရှင်ဖျားထိုမှတပါသွမ်းပရိသပင်တို့ကို၎င်းစေပရိသပင်တို့ကို၎င်းသွမ်းနိုင်သမျှနိဗ္ဗာန်ဤမှစိုက်ထူလူဒညပါကုန်၏ရှင်ဖျားရှင်မြတ်ဖျားတပည့်တော်မာတို့သည်တခိုင်တောင်ယိုမြောက်ပိုင်းရှင်ဒီဝလိတော့ရာကြောင့်၌တည်ထားလျက်ရှိသောဓမ္မသီရိတော်အတွက်ကိုလည်းသွမ်းနိုင်သမျှနိဗ္ဗာန်ဤမှလူဒညပါကုန်၏ပฏิပတ်တိသာနာတော်မြတ်ကြီးအားချီးမြှောက်ကြပါကုန်၏ထောက်ပံ့ကြပါကုန်၏ရှင်ဘုရားရှင်ဒီဝလိတို့ရကြောင်း၌တိဆောက်ဆက်ဖြစ်သောဓမ္မဘာလာဓမ္မယုံကြီးအတွက်ကိုလည်းသွမ်းနိုင်သမျှနိဗ္ဗာန်ဤမှလူဒညပါကုန်၏ဓမ္မသာလာနိ၌ရေလောင်းကုတိတို့အတွက်ကို၎င်းရေချိုးကံအတွက်ကို၎င်းသွမ်းနိုင်သမျှနိဗ္ဗာန်ဤမှလူဒညပါကုန်၏ရှင်ဖျားထိုမှတပါရှင်ဒီဝလိတို့ရာကြောင့်၌လမ်းခင်းရန်အတွက်ကိုလည်းနိဗ္ဗာန်ဤမှသွမ်းနိုင်သမျှလူဒညပါကုန်၏ရှင်ဘုရားထိုမှတပါမဟာဥရဝေလသံဃာတော်ရှင်ဒီဝလိတို့ရာသံဃာတော်နှင့်တကွရိတ်သားကြီး၌သရင်သုံးတော်မူကြသောသံဃာတော်တို့၏ပစ္စည်းလေးပါအလို့ငါသွမ်းနိုင်သမျှသောနဝကမ္မတို့ဖြင့်နိဗ္ဗာန်ဤမှလူဒညပါကုန်၏ရှင်ဘုရားထိုမှတပါရိတ်သားတွင်နေသီလရှင်ဆရာလေးပါ20တို့အားလည်းသွမ်းနိုင်သမျှသောဘုထုငွေတို့ဖြင့်နိဗ္ဗာန်ဤမှလူဒညပါကုန်၏ရှင်ဘုရားရှင်မြတ်ဘုရားဘယ်တော်မာတို့သည်ဘုရားကံအတွင်အပြင်ဘုရားပန်းပူဇော်ခြင်းနှင့်ဓမ္မသနပလင်တော်၌ပန်းအလှစဉ်ပြင်ဆင်ပူဇော်ခြင်းတို့ကိုလည်းနိဗ္ဗာန်ဤမှလူဒညပါကုန်၏ထိုမှတပါပဋိစ္စသမုပ္ပါသင်္နတရားနှင့်တကွသစ္စာ၄ပါးတရားတော်များတို့ကိုအတန်ဖန်ခြင်းအတန်သွင်းခြင်းအတန်ကူခြင်းဖြန့်ချီခြင်းမှတ်တမ်းတင်ခြင်းအစရှိသောသာသနာပြုဝေယဝိဇကုသိုလ်တို့ကိုလည်းလောကဒါနာတို့ဖြင့်မပင်မပန်းရွှင်လန်းလန်းဝမ်းပန်းတသာနိဗ္ဗာန်ဤမှလူဒညပါကုန်၏ရှင်ဘုရားယုံကံအတွင်၌လည်းအလူခံခြင်းနဲ့တကွစေရင်စရာသာအုပ်ရောင်ခြင်းအစရှိသောေယဝိဇကုသိုလ်သမျှတို့ကိုလည်းနိဗ္ဗာန်ဤမှလောကဒါနာတို့ဖြင့်ရွှင်လန်းလန်းလူဒညပါကုန်၏ထိုမှတပါအောက်ခြေသိတန်ရှင်းရေးအ
အစရှိသောကုသိုလ်ဝေယဝိသကုသိုလ်ဟုသမျှတို့ကိုလည်းလောကဒါနာတို့ဖြင့်နိဗ္ဗာန်ဤမှလူဒညပါကုန်၏ရှင်ဖေယဘုမတပါရှက်ပြုတ်ဆောင်၌လည်းအစီအမံအခန့်အခွဲအဝဲအချမ်းအကျိုးအပုအချက်အပြုတ်အကျွေးအမွေးအစေအကျော်အသိအစဲအစရှိသောအောက်ခြေသိမ်းဝေယဝိဇကုသိုလ်အဝါဝါတို့၌လည်းရှင်ရှင်လန်းလန်းမပင်မပန်းလောကဒါနာတို့ဖြင့်နိဗ္ဗာန်ဤမှလူဒညပါကုန်၏ရှင်ဖေယဣဒံနောဘုံညံနိဗ္ဗာနတပစ္စယောဟောတုနောအမာကံတပိတော်မာတို့၏ဣဒံဘုံညံဤကုသိုလ်စေတနာအပြာပြာတို့သည်နိဗ္ဗာနတဩနာသေးယေဘေးဤသုံးတံငြိမ်းရမှန်သောတန်တိဒုက္ခနိဗ္ဗာနသို့ပစ္စယောလွယ်ကူလင်းမြန်အတိညာဖြင့်ရောက်ရာရောက်ကြောင်းအားကောင်းသောထောက်ပံ့သည်ဟောတုမုတ်ချမသွေဖြစ်ပါစေတည်းဤကုသိုလ်ဟုသမျှတို့၏အဖို့ဘာကကိုဂုဏ်ကျေးဇူးအားဖြင့်ကြီးမားကြကုန်သောမိဘဘိုးဘွားဆရာသမားတို့အား၎င်းအနမတက်ကတန္တရာမစာ၍ဘဝတော်ဆက်ခဲကြဘူးသောတော်ဆက်ကြကုန်သောဆွေမျိုးညာတကာမိတ်တင်ကအပေါင်းတို့အား၎င်းမရေတနှင်းမြမမင်းအား၎င်းနတ်တို့တနှင်းတရားမင်းအား၎င်းတိုင်းပြည်တနှင်းအစိုးရမင်းတို့အား၎င်းကိုယ်ဆောင်နတ်ဓမ္မယုံဆောင်နတ်ရိတ်သားဆောင်နတ်တောဆောင်နတ်တောင်ဆောင်နတ်သာဝနာတော်ကြီး၌စောင့်ရှောက်နေကြကုန်သောနတ်မြတ်နတ်ကောင်းနာပေါင်းတို့အား၎င်း32ပုံ၌ကျင်လီကြကုန်သောလုံးစုံများစွာတတ္တဝါပေါင်းတို့အား၎င်းအမြပေးဝေငါကြပါကုန်၏အမြရာကြ၍ကိုယ်စိတ်နှပြကျမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်သာဓုသာဓုသာဓုကုသိုလ်ကုသိုလ်ကဲဘိတရားခိုက်တာနဲ့နာပေးကြပါတ
Tamanda Sakawali tu Adaragi Sandu Devata Dhamma Muni Raza Dunandu Dega Maukadam Dhamma Bhavana Kalo Ayam Badanda Dhamma Bhavana Kalo Ayam Badanda Dhamma Bhavana Kalo Ayam Badanda Namo Tata Bhagavato Arado Dhamma Dhammo Namo Tata Bhagavato Arado Dhamma Dhammo Namo Tata Bhagavato Arado Dhamma Dhammo Dati me Makalana Budhinga Meya Dhamma Dakada Avida Bahu Ligada Avinya Yatam Bodhaya Nivanaya Dhammotanti Karame Dada Tadi Dhamudhinga Ka Makalana Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Dhammavidhi Dhamudhinga Ka Makalana Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Viriya Dhamudhinga Ka Makalana Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Pidi Dhamudhinga Ka Makalana Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Padri Dhamudhinga Ka Makalana Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Tamari Dhamudhinga Ka Makalana Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Ubekha Dhamudhinga Ka Makalana Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Imi Ka Makalana Tata Budhinga Meya Dhamma Dakada Avida Bahu Ligada Avinya Yatam Bodhaya Nivanaya Dhammotanti Edina Dika Vidina Duridyo Dutapara Edina Dika Vidina Shima Makala Madimya Jiti Bodhin Konaba Myadya Guna Jaya Yui Doga Vidina Limyan Dwakin Walum Yauti Ekamai Thomanga no Dizalaka Jao Edindaga Daigama Bonduro Gondua Tabara Niyonya Vakaka De Udigo Zainabia Jama Chanda Imya Jindi Odu Moja Madui Pipa Zedari Dati Mekataba Budhinga Meya Dhamma Dakada Avida Bahu Ligada Avinya Yatam Bodhaya Nivanaya Dhammotanti Karame Dada Tadi Dhamudhinga Ka Kataba Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Dhammavidhi Dhamudhinga Ka Kataba Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Viriya Dhamudhinga Ka Kataba Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Pidi Dhamudhinga Ka Kataba Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Padri Dhamudhinga Ka Kataba Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Tamari Dhamudhinga Ka Kataba Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Ubekha Dhamudhinga Ka Kataba Meya Dhamma Dakado Avida Bahu Ligado Avinya Yatam Bodhaya Nivanaya Dhammotanti Imi Ka Kataba Tata Budhinga Meya Dhamma Dakada Avida Bahu Ligada
အဘိညာယတံဘောဓာယနိဗ္ဗာနာယတံဝတံတိဣဒိနာသစ္စာဝိသေနသူတိတယောက်တို့သဗ္ဗရာဣဒိနာသစ္စာဝိသေနအရှင်မဟာကသဗ္ဗမထေရမြတ်ကြီးသည်ဘုဇင်ခုနှစ်ပါးမြတ်တရားကိုနာကြားရ၍ဒုက္ခဝေဒနာလင်းမြန်စွာကင်းကွာလွင်ပြောက်သည့်ဧကမံဤထိုမှန်ကန်သောသစ္စာစကားကြောင့်တေတင်တကဒါယိကမပေါင်းသူတော်ကောင်းတို့အားသဗ္ဗရာနေရောညပါကသိသူဒီကိုစိတ်နှပြချမ်းမာချမ်းသာမြာခြင်းသည်ဟောတုမောကြမသွေဖြစ်ပါစေတည်းသတိမေဗန္တိဘုဇင်္ဂဘဂဝတသမ္မာဒခါတာအာဝိဒဘဟုလိကတာအဘိညာယတံဘောဓာယနိဗ္ဗာနာယတံဝတံတိကရမေတတတတိတံဘုဇင်္ဂောခောဗန္တိဘဂဝတသမ္မာဒခါတောအာဝိဒဘဟုလိကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဝတ္တိဓမ္မဝိဇိအတံဘုဇင်္ဂောခောဗန္တိဘဂဝတသမ္မာဒခါတောအာဝိဒောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိဝိရိယတံမောဇင်္ဂောခောဗန္တိဘဂဝတသမ္မာဒခါတောအာဝိဒောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိပိဋိတံမောဇင်္ဂောခောဗန္တိဘဂဝတသမ္မာဒခါတောဘာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိပတရိတံမောဇင်္ဂောခောဗန္တိဘဂဝတသမ္မာဒခါတောအာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိသမာရိတံမောဇင်္ဂောခောဗန္တိဘဂဝတသမ္မာဒခါတောအာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိဥပိခတံမောဇင်္ဂောခောဗန္တိဘဂဝတသမ္မာဒခါတောအာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိဣမေခောဗန္တိတတ္တဘုဇင်္ဂဘဂဝတသမ္မာဒခါတာအာဝိတဘဟုလေကတာအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတံတိဣဒိနာသစ္စာဝိသေနသူတိတယောတို့သဗ္ဗရာဣဒိနာသစ္စာဝိသေနမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးသည်ဘုဇင်ခုနှစ်ပါးမြတ်တရားကိုနာကြားရ၍ဒုက္ခဝေဒနာလင်းမြန်စွာကင်းကွာလွင်ပြောက်သည့်ဧကမံဤထိုမှန်ကန်သောသစ္စာစကားကြောင့်ဧတင်တကဒါယိကမအပေါင်းသူတော်ကောင်းတို့အားသဗ္ဗရာနေရောညပါခါခသိသူဒီကိုစိတ်နှပြချမ်းမာချမ်းသာအေးမြခြင်းသည်ဟောတုမောကြမသွေဖြစ်ပါစေတည်းတတိမေခိလာနဘုဇင်္ဂဘဂဝတသမ္မာဒခါတာဘာဝိတဘဟုလေကတာအဘိညာယတံဘောဓာယနိဗ္ဗာနာယတံဝတံတိကရမေတတတတိတံဘုဇင်္ဂောခောခိလာနဘဂဝတသမ္မာဒခါတောအာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိဓမ္မဝိဇိအတံဘုဇင်္ဂောခောခိလာနဘဂဝတသမ္မာဒခါတောဘာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိဝိရိယတံဘုဇင်္ဂောခောခိလာနဘဂဝတသမ္မာဒခါတောအာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိပိဋိတံမောဇင်္ဂောခောခိလာနဘဂဝတသမ္မာဒခါတောအာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိပတရိတံမောဇင်္ဂောခောခိလာနဘဂဝတသမ္မာဒခါတောအာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိသမာရိတံမောဇင်္ဂောခောခိလာနဘဂဝတသမ္မာဒခါတောဘာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိဥပိခတံမောဇင်္ဂောခောခိလာနဘဂဝတသမ္မာဒခါတောအာဝိတောဘဟုလေကတောအဘိညာယတံဘောဓာယနိဗ္ဗာနာယတံဟောတတိဣမေခောခိလာနတတ္တဘုဇင်္ဂဘဂဝတသမ္မာဒခါတာအာဝိတဘဟုလေကတာ
အဘိညာယတံဘောဓာယနိဗ္ဗာနာယတံဝတန္တိဧဒေနာသစ္စာဝိသေနသုတိတေဟောတုသဗ္ဗရာဧဒေနာသစ္စာဝိသေနဘုဇံခေါဏပါမြတ်တရားသည်နိဗ္ဗာန်သို့ရောက်ကြောင်းတရားဧကမံဤဒုမင်္ဂသောသစ္စာစကားကြောင့်ဒေသင်တကဒါယိကမှာပေါင်းသူတော်ကောင်းတို့အားသဗ္ဗရာနေရောညပါခါခသိသူဒီကိုနဗျာချမ်းမာချမ်းသာအေးမြခြင်းသည်ဟောတုမௌချမသွေဖြစ်ပါသေးတည်းယတနုဘာဝတောယခဏေဝတသင်တိဘိသနံယံမိသေဝနိယောဇံတော်ရတိဏိဝမတ္တန္တိတောဒုက္ခံသူပရိသုတ်တောဇာပပံခေတိနာပတတိဧဝမာရိကုဏုဗေဒံပရိဒံဓမ္မနာမဟေကရဏီယာမထကုသလေနာယန္တတန္တံပရံပိသမေဇာတေကောဥစုဇာတုဟုစုဇာတုဝေဇောဇာတမုရုဏတိမာနိတန္တုတေကောဇာတုပရောဇာအပဂေဇောဇာသလောကဟောတိတန္တိန္တရိယောဇာနိဘေကောဇာအဘဂဘောကုလေတဝနာနုဂေတောနာဇာခௌရမဟာသရေကိဉ္စီယေနဝိညုပရေဥပဝရေယံဒုခိနဝခေမိနောဟွန်တုသဗ္ဗတတ္တဘွန်တုသုိတတ္တာယေနဘာပေနအကျဉ်နဲ့ငယ်ပြုမကောင်းမှုကြောင့်ပရိမိမိမာတပအခြားကုန်သောဝိညုကြောင့်ကျိုးမြင်သည့်ပညာဤတို့သည်ဥပဝရေယံဇာဆွဲခဲ့ရဲ့ကောင်းညာဤခောဒံနဲ့ငယ်သောကိဉ္စီကိုနှုတ်သိပ္ပတသုံးတရားသောတံပါပံထိုမကောင်းမှုကိုနာအာဂရေမပြုမခြင်းရာသဗ္ဗတတ္တလုံးစုံများစွာတတ္တဝဥဒမြတို့သည်ဒုက္ခိနောဝကိုယ်စိတ်နှပြချမ်းသာခြင်းရှိကြကုန်သည်၎င်းခေမိနောဝဘေယံခသိငြိမ်ငြိမ်ညာကုန်သည်၎င်းဟွန်တုမြဲမသွေးဖြစ်ကြပါစေကုန်တည်းဒုက္ခိတတ္တရှင်လန်းဝါမြောက်ဒုက္ခသို့ရောက်သောစိတ်ရှိကြကုန်သည်ဟွန်တုမြဲမသွေးဖြစ်ကြပါစေကုန်တည်းယေကေတိဘာနာဗုဒ္ဓတိတတဝါထဝရဝနဝသေတာဒီဃဝါယေဝမန္တာမေတိမာပရတကနုကဒုလာဒိဋ္ဌဝါယေဝအဒိဋ္ဌယေဝဒုရေဝတနိအဝိဒုရေဘုဒ္ဓဝတံဘဝေတိဝသဗ္ဗတတ္တဘုံတို့ဒုက္ခိတတ္တာနာပရောပရဏိကိုဗေဒနာတိမေညေတာကရတိနာကိဉ္စီဗျာရောတနာပရိကတင်ညာနေညာမေညတဒုက္ခမေသေယမာတာယထာနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေဧဝံမိသဗ္ဗဗုဒ္ဓေသူမာနတံဘာဝေအပရိမာဏံမေတ္တင်္ဇာတဗ္ဗလောကသမိမာနတံဘာဝေအပရိမာဏံဟောဒံရောသတိရိယံသာအတံပတံအဝေရမတ္တံပတ္တံတိဋ္ဌံသရဏိသိဏဝသေယနောယာဝတတဝိဒမိတ်တောဧတံတရိဒိဋ္ဌိယဗြဟ္မမေတ္တံဝိဟာရမိရမဟုဒိဋ္ဌိံသာနုဘေကမသီလဝါဒသရေနတံပါနောကာမေသူဝိနိယဂေတံနိုင်သာဒုက္ခပသေယဘုနာရေတိမေတ္တာသုတ်တံအာရောဇတယဟောရခေတုမေတ္တာသုတ်တံမင်္ဂလာထယဟောရခေတုဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇာစရဏသံဘာနောသူဝတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိတတ္ထာဒေဝမနုဿာနဗုဒ္ဓောဘဂဝါသွေခါတောဘဂဝတာဓမ္မောတန္တိတိကောကာလိကောအိပတိကောဗနေယိကောပိသတံဝိရိဒဘဝိညုဟိသုပတိဘာနောဘဂဝတောသာဝကတံဟောဥသုပတိဘာနောဘဂဝတောသာဝကတံဟောညာယပတိဘာနောဘဂဝတောသာဝကတံဟောသာမိစေပတိဘာနောဘဂဝတောသာဝကတံဟောယေရိတံသတ္တာရိပုရိသယုဝနိဒပုရိသပုဂ္ဂလာဧသဘဂဝတောသာဝကတံဟောအာဟုနေယပါဟုနေယတေကိနိယအန္တလိကရဏီယောအနုတ္တရံပုံညခေတံလောကတာဧဝံဗုဒ္ဓံတရံဒါနဓမ္မံသံဃင်သာဘေကောဘယံဝါသမိတတံလောမဟံသောနာဟိတတိတဗ္ဗိတိယဝိဝေသနုသောခောရောဂဝိနတတုမာတေဘွန်တွန်တရာယဒုခိတိကာယီကောဘဝအဘိဝရဏသီလေသနေသဥဒ္ဓပဇာယိနောသတ္တရောဓမ္မဝဒန္တိအာယောနောဒုက္ခံပလံအလုံးစုံယောဂီပေါင်းသူတော်ကောင်းတွေကျမ်းမမချမ်းသာသာသာနဲ့သာနာတွင်တသစ္စာတဝိပဿနာလိုအထုံမှုကြီးကိုမိမိတို့ကိုမိမိတို့အပယ်လေးပါးပြီးမှလုံးဝစေရသည်တည်းအောင်စတဲ့တို့တိုးတက်ပြီးကြိုးစားမြကိုယ်စီအားထုတ်နိုင်ကြပါစေ